Yagarunga Dali Gedara Jeda Gogodia Goda Bonajiga Nibido Lucidra Duya Lerema Savamiago Swimmu Dajini the Go Lukanuboya at the Pija, Anima Lugan Bogoro Bega Taji then Sitali a job. Laina a young yaga yoga is a government song paper, no? Lugan Bogoga, Lubire Bogoga, Radiaro Agoya, Lubaudu, Nene, Belus Lucayamele, Nene Lucaya, Lubauduga, Nere, Edward Nene Lucayare, Lubire Bogoga, Radiaga, Nene, Lubauduga, Miare, Illusion Lubire Bogoya, Radia, Neva Bogo, Negabi, Nene Lucayare. Lubire Bogoga, Radia, the Agone, Lubaudu, Igale, the Miare, Swing. Mimi a day and a Bamanago give you a Lucayavare Ludlow Alo, Lemacayao. Lekayam Bafidale. A Lucian in a Mavia would have bigger Bogori, and a nega, a miendemio, miendad. Raja 9 Jambi at Lucamboya and the Nest of Yaga at Lucambo Nisan at Jotavare. Eri over Daligo Lainare, and the Afi Dali Gedara Jeda Amusi, the Jedarigale. Lebe Trangan Sini attack Jedro, Lucama Sudole, Shibe, Le Adwimada, Jesabuya, and Druya Jedariga, Lucania, Druya, a Danga Bamanago, Jibio, no? Okay. Dinia Madame Yadigo, Lugine, but the Bido. Yazavia Hotare, Hojajakli de Kushi, no? Pensahi Gonga, Badi Boda, Tani, Dami Gena, Bisima, Dida, Bria, Bisu, Bata, Bedava, Bisu, Bata, Dava Kahabidi Boda, Dayaga, Dingala, the Doda, Pensahi Tani, Amyoda, Ajam Ayado, Dami Gena, Asia Yaujafide, Bogodi, Bisima, Dida, Anoya, Ayamyana, who Koswado, Bria, Asia Mago, Bisu, Bata, Dava. Yuzu Logwe, Logwe Daibe, Leodia Navabo, no? Asian Marigora, and now yellow, Yasofiaga, Tavare. Ari Dama Dare, and now yellow, Coso Adadi, Asian Aboma, Asian Yauja, and in it, use it, Luguyame, down Wadia Nagushi, Eradiga Varile, Mama Nanan, Dama Nanaya, and now Ama Nanaya, and Adisri Yaya, Idria, what the Gena Lingara, no Badanina. Amanaya Chivazaga, Yoja Chimio Champion Lago. Now Amanaya Zagaya, Shongja, Mome, Jim, a few champion Lago. Nadi 3 Yayaza, Mimi, Ajimago, Lonjuya, a Jarabado, a Mutumi, don't have Majin champion Lago. Idria or the Gena. Seaman Naya A down along gold a champion Lago. A Lingara nobody Nina. Oh, Danza, Asin, Danza, Asashi, Dogo, Big and Champion Lago. Babadi Boda, Danga, Dingala, the Doda, Ime, he Bezahi, Dani, Ingamio, the Ajam Yatope. Nami Gena, Asian Yaujadi, Bisima, Dida, Bria, and now Yamiana, who Koso Ade, Asiamago. Bisu Bati, Da, Bisu Logwe Abe. Bisubadi da Bisu Logegi, she the Bensahi, Tani, Ingamio, Ajam Yatope. Nami Gan, Asian Yaujago. Bisima Dida, Bria, and now Yamiana, who Koswado, Asiamaga, and Lugambadi, and the Nasan Shao Dabe. Tilupia Hotel, no? Leolia Navabo. Eri Jewalia Navaga, Varilelo Miro. Ship was a Damanaya. Chicken Yanu, she chicken Yanure, Suraga, Valelo Miro. Ship was a guardian, Chimio, Yoso Jane. Ancient Manhida, the Gamiogo, Ancient Yogagale, Mabiodim, Mutu, Duru Nigare, Abaima, and then Jenny, Dictator, Gomla, Magoma, no? The owner, and then Jenny, Satan, Masive. Chicken was a guardian, Chimio, Yojaso Jane, Yoso, no? Dayacho is over doing it to Sasayam. Not a good number, nigger, and now what Mananaya. Asiama, Aboma, Mati, Mammy, Bedoma, Mabilo de Moo. Mati, Mammy, Bilo de Traga, Varilelo Miro, Asiama, Gogaya, Shoncha, Maumajin, Jinwajin, so that the Longan Yam Yogo, Asian Yaujadi, Mabu de Moo.
ဘယ်နဲ့တော့ဒီကကြီးတွေဒီကျင့်ဝတ်ကလေးကောင်းသလားမကောင်းဘူးလားဒီကကြီးတွေကတော့နည်းနည်းဒေါသကြီးတယ်နဲ့တူပါတယ်နော်ကဲနောက်တစ်ခုနံပါတ်3အနတ္တိစရိယာမိမိအိမ်ရှင်မမှတပတ်အခြားအခြားသောအမျိုးသမီးတွေအပေါ်၌လွန်ကျူးပြီးမကျင့်ဘူးဒါကကောင်းတဲ့ကျင့်ဝတ်ပါနော်ဘုရားဘာသာမှန်ခဲ့ရင်ရိုးရိုးသေးသေးနဲ့ဥထည့်၍ပန်းဆင်ပြီးလိုက်နာပြုကျင့်ရမယ်ကျင့်ဝတ်တွေပဲနောက်နံပါတ်4ကတော့ဣတရိယဝတ္တကေနအိဟိတဝတရားမှန်သမျှကိုစီမံခန့်ခွဲနိုင်ရန်အတွက်အလုံးလွှဲအပ်ပေးရမယ်အိမ်ရှင်မနဲ့သက်ဆိုင်တဲ့လုပ်ငန်းရပ်ကိုအိမ်ရှင်မရဲ့သန္တအတ္တပြုလုပ်နိုင်တဲ့အခွင့်အရေးတွေပေးရမယ်နေရာတကာမှာလိုက်ချုပ်ချယ်လို့ဖြစ်မလားမဖြစ်ဘူးနော်နောက်တစ်ခုကတော့အလင်္ကာရနုပ္ပရာအနေနဲ့အိမ်ရှင်မနဲ့ထိုက်တန်အနေနဲ့အစဉ်တန်းစားအစရှိတဲ့တွေကိုပေးကမ်းပေးရမယ်သူကစိန်နကပန်းကျင်နေဆိုလို့ရှိရင်ဘာလုပ်ရမလဲဒီကကြီးတွေစိန်နကဝယ်ပေးနိုင်မှာမလားအဲ့ဒါမပေးနိုင်ရင်တော့ပြဿနာပဲနဲ့တူးတယ်နော်သူကမာစီရီကစီးကျင်ပါတယ်ဆိုရင်ကောမာစီရီကတော့ရှာပေးရမယ်နဲ့တူးတယ်မရှာပေးနိုင်ရင်တော့ပြဿနာပဲနဲ့တူးတယ်နော်ဒါကြောင့်သူနဲ့ထိုက်တန်နေတဲ့မိမိနဲ့စွမ်းအားရှိသလောက်ပေါ့ဘဝတန်းစားအစဉ်တန်းစားအစရှိသည့်တို့ဖြင့်သူ့ကိုချီးမြှောက်ပေးရမယ်အဲဒီလို၅ဌာနပေါ့ကျင့်ဝတ်တရား၅ပါးဒီကျင့်ဝတ်တရား၅ပါးဖြင့်အနောက်အရမျက်နှာလို့ခေါ်ဆိုအပ်တဲ့အိမ်ရှင်မကိုအိမ်ရှင်ယောက်ျားကချီးမြှောက်ခဲ့မယ်ဆိုရင်အနောက်အရမျက်နှာလို့ခေါ်ဆိုအပ်တဲ့အိမ်ရှင်မကလည်းအိမ်ရှင်ယောက်ျားအပေါ်၌ကျင့်ဝတ်တရား၅မျိုးတို့ဖြင့်အစဉ်တနာစောင့်ရှောက်ပေးတယ်တဲ့ဒါတုံးနဲ့တစ်ဖန်ပြန်ပြီးစောင့်ရှောက်တာပဲနော်ဘယ်လိုစောင့်ရှောက်တယ်သုတဝိဟိတကမ္မန္တာသဟောတိသင်္ကိတပရိဇနာသအနာတိစာရိနိသသမ္ပတံသအနုရခတိဒေခသဟောတိအနလတသဗ္ဗကိစ္စေတုသုတံဝိဟိတကမ္မန္တာသအိမ်တွင်မှုလုပ်ငန်းရာများကိုကောင်းစွာပြုလုပ်ခြင်းရှိသည်လေဟောတိဖြစ်၏အိမ်ရှင်မတို့ရဲ့တံဝတရားတကုကအိမ်တွင်မှပြုလုပ်ရမယ်လုပ်ငန်းကိစ္စရပ်ကိုကောင်းမွန်ရိုသေစွာနဲ့ပြုလုပ်ရပါတယ်နော်ဒါဟာမိမကောင်တယောက်ဖြစ်ခြင်းနဲ့ဆိုရင်လိုက်နာပြုကျင့်ရမယ်တံဝတရားတွေပါနော်ဟိုနေရာမှာလည်းပြင်းတယ်မလုပ်ခြင်းဘူးဒီနေရာလည်းပြင်းတယ်မလုပ်ခြင်းဘူးဟိုအလုပ်ကြတော့လည်းမလုပ်ခြင်းဘူးဒီအလုပ်ကြတော့လည်းမလုပ်ခြင်းဘူးစားတော့စားခြင်းနဲ့ဆိုဖြစ်ပါမလားနွားနဲ့တူတဲ့ယောက်ျားကတော့လှုပ်ကြွခြင်းလှုပ်ကြွမယ်ပေါ့ဟုတ်တယ်မလားနွားနဲ့မတူတဲ့ယောက်ျားသာဖြစ်ခဲ့ရင်တော့ဒီလောက်တော့အစင်းရခံနေပါမလားလှုပ်တော့ဒီလောက်တော့လိုက်ပြီးလှုပ်ကြွနိုင်မှာမဟုတ်ဘူးနော်ဒါကြောင့်အိမ်ရှင်မဆိုတဲ့အိမ်ရှင်ယောက်ျားဘက်ကလက်ဝတ်တရား၅ပါးနဲ့အညီပြုစုစောင့်ရှောက်လုပ်ကြခဲ့မယ်ဆိုရင်အိမ်ရှင်မတွေဟာအိမ်တွင်းမှုလုပ်ငန်းရပ်ကိုကောင်းစွာပြုလုပ်နိုင်တဲ့စွမ်းအားရှိရမယ်နော်နောက်တစ်ခုသင်္ကိတာပရိဇာနာစာဆွေမျိုးများအားချီးမြှောက်ခြင်းဖြင့်၎င်းမိမိဆွေမျိုးသူတို့ဘာဆွေမျိုးတွေကိုနှစ်ဖက်မျှတပြီးတော့ချီးမြှောက်နိုင်တဲ့စွမ်းအားရှိရမယ်ဒါကလိုအပ်ပါတယ်နော်လောကမှာထီးထီးကြံပြီးနေရတဲ့နေနိုင်တဲ့စွမ်းအားဆိုတာမရှိကြပါဘူးနော်ဆွေမျိုးသားချင်းမိတ်တကာနဲ့နေထိုင်တဲ့အပိုင်းမှာသူ့ဘက်ကိုယ်ဘက်ချီးမြှောက်ပေးနိုင်တဲ့စိတ်ထားရှိဖို့လိုအပ်တယ်နောက်တစ်ခုကတော့အနတ္တိဇာရိနိဇမိမိအိမ်ရှင်ယောက်ျားကိုလွန်ကျူး၍မကျင်ခြင်းဖြင့်မကျင်ခြင်းမရှိသေးလိဟောတိဖြစ်၏အိမ်ရှင်ယောက်ျားကိုလွန်ကျူးပြီးတော့ဘယ်တော့မှမကျင်ဘူးတခြားယောက်ျားတွေနဲ့ပျော်ပါမှုဘယ်တော့မှမရှိဘူးနောက်တစ်ခုသမ္ပတံသအနုရခတိသမ္ပတံသအိမ်ရှင်ယောက်ျားရှားဖွေစုဆောင်ထားတဲ့ရှိတဲ့ဥစ္စာကိုလည်းပဲအနုရခတိအစမကကွယ်ကစောင့်ရှောက်၍ပေးတတ်၏အိမ်ရှင်ယောက်ျားရှားဖွေပြီးအနှင့်ထားတဲ့ပစ္စည်းဝတ္ထုတွေကိုမပြောက်မပြတ်အောင်အစဉ်ထိမ့်သိမ်းစောင့်ရှောက်ပေးတယ်နော်ဒေခသဟောတိအနာလတသဗ္ဗကိစ္စေတုသဗ္ဗကိစ္စေတုအိဣကိစ္စကြည်ငယ်အသွဲသွဲဟုသမျှတို့၌ဒေခသကြွကျင်လိမ္မာမှုရှိသည်လေဟောတိဖြစ်အနလတသပြင်းရမှုမရှိသည်လေဟောတိဖြစ်၏အိမ်မှုကိစ္စအရရတည်းမှကြွကျင်လိမ္မာမှုရှိရမယ်ပြင်းမှုလည်းမရှိရဘူးတဲ့အိမ်မှုကိစ္စမှာကြွကျင်လိမ္မာမှုမရှိခဲ့ဘူးဆိုရင်ဘာဖြစ်တတ်လဲခဏခဏပြဿနာပေါ်တယ်ဘုန်းကြီးငယ်ငယ်တုန်းကကလေးဘွားနဲ့မှတ်မိတယ်ဘုန်းကြီးတို့အိမ်ကြီးချင်းကိုမောင်မြနဲ့မမေမြဆိုလိုက်ဇနီးမောင်နှံ2ဦးရှိတယ်အိမ်ရှင်မကဟင်းကြိုချက်လိုက်ရင်ဘယ်တော့မှမချိုးဘူးဟင်းကြိုမချိုးအောင်ကောင်းလားဆိုပြီးတော့အိမ်ရှင်ယောက်ျားဖြစ်တဲ့ကိုမောင်မြကလည်းအမြဲတမ်းရိုက်တယ်ဒီနေ့တော့မမေမြကမလုပ်တယ်ကဲကိုမောင်မြ
ဒီနေ့ကျမဟင်းညိုထဲမှာထညက်သုံးလုံးထည့်ချက်ထားတယ်အဲ့ဒါထညက်သုံးလုံးထည့်ချက်လို့မှမချိုဘူးဆိုရင်တော့ကျမအသေးသာတတ်ပြီတော့ဟုတ်လားအင်းရှင်မတို့ပြုလို့ရမယ်လုပ်ငန်းရက်တွေမှာကျွမ်းကျင်မှုမရှိဘူးဆိုတာအဲ့ဒီချက်ရင်းပြုံရင်းဆိုတာလည်းမပါဘူးလားပါပါတယ်အချက်ပြုံကလေးတော့နည်းနည်းကျွမ်းကျင်မှုတော့လိုတယ်ဘာဖြစ်လို့လဲဘုန်းကြီးတို့ကတော့ပါဇက်ပေါင်းစုံနေတာပေါ့နော်လက်ပေါင်းစုံကိုစားဘူးတာဖြစ်တော့ဘယ်လက်ရကဘယ်လိုဆိုတာနည်းနည်းတော့မှန်းလို့တော့ရနေတယ်နော်အချက်ပြုံမကျွမ်းကျင်မှုဆိုလို့ရှိရင်တော့အင်ရှင်ယောက်ျားတွေကမလုပ်တတ်တယ်လေအပြင်ထွက်ပြီးတော့သတ်တတ်တယ်အဲ့ဒီလိုအပြင်ထွက်စားရကနေနောက်တော့ဘာဖြစ်တယ်လဲစီဝဥစ္စာတွေပြည့်စည်တဲ့အဆင့်အထိတဖြည်းဖြည်းရောက်သွားတတ်ပါတယ်နော်ဒါကြောင့်အင်ရှင်မတွေဟာခြေရည်ပြုံရည်အစရှိတဲ့အိမ်တွင်းမှုလုပ်ငန်းကိစ္စရက်တွေမှာကျွမ်းကျင်လိမ့်မမှုရှိဖို့တော့လိုအပ်တယ်ပြင်းရည်မှုမရှိဖို့လည်းလိုအပ်တယ်ခြေနည်းပြုံနည်းဆိုတဲ့ဒီပညာတွေဟာတော်တော်လေးဒါသွားပါတယ်နော်ဘုန်းကြီးတို့နိုင်ငံမှာကစုံဥတွေတော်တော်များများထွက်တယ်ဒီလိုတော့ကဘုန်းကြီးရန်ကုန်ရောက်တော့ရန်ကုန်ကဒုက္ခမကြီးတွေကဒီကစုံဥရေခဲမုံဆိုပြီးတော့လှူတယ်ဘုန်းကြီးကလည်းရေခဲမုံအမတန်ကြောက်တယ်ကြောက်တော့သူကမလှူခင်တနေ့တည်းကလာပြီးတော့ဘုန်းကြီးကိုနားသွင်းထားတယ်အမတန်အစင်တတ်မြင့်တဲ့အကြောင်းပေါ့လေနည်းနည်းလောက်ကလေးဖြစ်ဖြစ်ဘုံပေကြီးကိုသူကတော်တော်လေးလာပြီးကြိုးစားပန်းစားလျှောက်ထားတယ်ဒါနဲ့ဒီနေ့နောက်နေ့ကျတော့သူကလာပြီးတော့ကတ်တယ်ဒီတပူးဟာတန်ဖိုးဘယ်လောက်ရှိတယ်လဲလို့မေးရင်တော့380လောက်ရှိဆိုလားအဲ့ဒီ380ကျော်လောက်တန်နေတဲ့ဘူးလေးတစ်ခုကိုကြည့်လိုက်မယ်ဆိုလို့ရှိရင်အများဆုံးပါရင်ကစုံဥအစိတ်သားပဲအဲ့ဒီကစုံဥအစိတ်သားလောက်ကိုသူတို့ကချက်နီးပြုံနီးပညာဖြင့်ပြုပြင်မှန်မှန်ထားလိုက်တာ380လောက်ပြေးပြီးစားရတယ်ဒီမှာကစုံဥတစ်ပိတ်တာ15ချက်လောက်ပဲအများဆုံးရပါလိမ့်မယ်နော်15ချက်လောက်ရှိတဲ့ပစ္စည်းတစ်ခုကို၄ပုံပုံလိုက်မယ်ဆိုလို့ရှိရင်တန်ဖိုးကဘယ်လောက်ရှိသွားလဲသူတို့ပြောတဲ့380နှုံးနဲ့သာတွက်ကြည့်လိုက်မယ်400နှုံးနဲ့သာတွက်ကြည့်လိုက်မယ်ဆိုလို့ရှိရင်ငွေ1000ကျော်လောက်ရနိုင်တယ်ဒီမှာ15ချက်ပဲရတယ်ဘာကွာလဲလို့မေးတော့ချက်နီးပြုံနီးပညာပေါ့နော်စားတဲ့တောက်ဖွယ်တွေကိုပြုပြင်ပြောင်းလဲတဲ့ပညာကွာသွားတာပဲဒါကြောင့်သူကဒီချက်ရည်ပြုံရည်မှာကျွမ်းကျင်လိမ္မာခြင်းဟာလည်းအင်းရှင်မတို့ရဲ့ဝတ္တရားတစ်ခုဖြစ်ပါတယ်နော်အဲဒီလိုကျွမ်းကျင်လိမ္မာမယ်ဆိုလို့ရှိရင်တော့စာရေးတော်ရည်နဲ့ပတ်သက်ပြီးတော့အင်းရှင်ယောက်ျားနဲ့အင်းရှင်မတို့အစင်မပြေဖြစ်မှုဆိုတာရှိနိုင်ပါဦးမလားမရှိတော့ထညက်သုံးလုံးနဲ့ထက်ပြီးချက်ဖို့လိုသေးလားဟမ်မလိုတော့ဘူးထင်တယ်နည်းနည်းတော့တချို့ကထညက်တော့မထည့်ဘူးတရားတော့ထည့်တယ်လို့ကြားတယ်နော်ကဲအင်းရှင်ယောက်ျားကဝတ္တရား၅ပါးနဲ့လေးဝတ္တရား၅ပါးကြည်ပြွန်စွာဖြင့်ပြည့်စုံလုပ်ကျွခဲ့မယ်ဆိုရင်အင်းရှင်မကလည်းအင်းရှင်မတို့ရဲ့ဝတ္တရား၅ပါးဖြင့်အင်းရှင်ယောက်ျားကိုတုံးလက်တဖန်ပြန်ပြီးတော့ပြုစုလုပ်ကျွတဲ့အစဉ်တဏ္ဍဆွမ်းလျှော်ပေးတယ်နော်နောက်တနည်းတစ်ခါထပ်ပြီးအထက်ကရာဆရာတော်ကဖွင့်ထားတယ်အင်းရှင်ယောက်ျားအနေနဲ့အင်းရှင်မတို့အပေါ်မှာပေါ့နံပါတ်1ဒါနပေးကမ်းလှူဒန်းခြင်းနံပါတ်2ပေယဝဇ္ဇရှစ်ဖွယ်စကားပြောကြပေးခြင်းနံပါတ်3အဋ္ဌစရိယာအကျိုးစီးပွားရှိတဲ့လုပ်ငန်းရပ်တွေကိုဆောင်ရွက်ပေးခြင်းသမာဏတ္တတာကိုယ်ရူထားပြီးတော့ဆက်ဆံခြင်းနော်အင်းရှင်မကလည်းအင်းရှင်ယောက်ျားအပေါ်၌ဒီ၄ချက်ပြုတယ်ပါတယ်ဒါသင်္ဃာတရား၄ပါးလို့ခေါ်တယ်အင်းရှင်ယောက်ျားကလည်းအင်းရှင်မအပေါ်၌ဒီသင်္ဃာတရား၄ပါးနဲ့အညီပြုကျင့်ပေးတယ်ဒီလိုပြုကျင့်ပေးတဲ့မှတုံးနဲ့တူကြည်နုပိမေတ္တာတရားတရားတွေတိုးပွားလာနိုင်ပါတယ်တူဘောတူချစ်ခင်ပွေရစကားမပြောကြတတ်ဘူးနားရဲကိုလွှတ်နဲ့ဆွဲလိုက်တယ်လို့အမတန်ကြမ်းတမ်းခက်ထန်နေတဲ့စကားမျိုးကိုပြောကြပြီဆိုရင်တူနဲ့တူအဆင်ပြေပါဦးမလားမပြေတော့ဘူးနော်ဒါကြောင့်တာယာတဲ့အိမ်တော်ကြီးတစ်ခုဖြစ်နေတယ်ဆိုလို့ရှိရင်တူနဲ့တူပေးကမ်းတဲ့ပေးကမ်းတိုက်တဲ့လှူဒန်းတဲ့လှူတိုင်းတိုက်တဲ့လှူဒန်းပွေရလေးတွေကိုတူဘောတူပေးကမ်းလှူဒန်းပေးဖို့လေလိုတယ်တူနဲ့တူချစ်ခင်ပွေရစကားလေးတွေပြောကြပေးဖို့လေမလိုဘူးလားလိုအပ်တယ်အဋ္ဌစရိယအကျိုးစီးပွားရှိနေတဲ့လုပ်ငန်းရပ်တွေကိုမိမိကပြုကျင့်ဆောင်ရွက်ပေးဖို့လည်းမလိုဘူးလားလိုအပ်တယ်ခုကြည့်ပါအတူနေထိုင်ကြတယ်ဒါအိမ်ရှင်မနဲ့အိမ်ရှင်ယောက်ျားတွေလို့ဘုန်းကြီးမဆိုလိုပါဘူးနော်ဒါဖြစ်နေအခုလိုအတူနေထိုင်နေတဲ့ပုဂ္ဂိုလ်အချင်းချင်းတူနဲ့တူဒါနပေးကမ်းလှူဒန်းလိုက်မယ်ပေးကမ်းလှူဒန်းလိုက်မယ်ဆိုလို့ရှိရင်တချို့ပြဿနာလေးတွေတော်တော်ပြေလည်သွားတယ်နော်သာမန်ထုံးလေးတစ်ခုလာပါတယ်
Yan or never do net to Nene Majimana Pinity. Majimana Pinity, Yan or the Baga Balodle, you did in it, Bobby, Simpia, the video at the last song of the Asin. Did the big legal, Lucano Muva, so you did that what Luda. Did the big Hale, a Simpia Dania Machivane, video, Mero, a young going at Ludan like that. The other Nila fish, Yahweh Yaki added the Mia and Lada, the big leader, Pipare. The video got another Abia, Lucano Muva, so you did one at Bobby, Ludan. I don't look like that can come up a fiddle. The Unet, the U. Majin naturally, allo, Jobia Dore, Janaya, so aha, Dilu the Washiva. No? Tajo, Gulu Aduni Tane, Bogori, the Unetu, Jinaja, Mashivu, Nenali Ledri Saniva, the fair period Niva. Nenali was Luranjiva, sick that the Nenelido, young domain. Young dog not to cook Jolia Oma. When you think again, Messi, you handle the Vaga, Samido, Joe, Manima Pizzica, a Jonava, Manima Tillian Dana, Divaga, Nani, the Narama, Dexter, John Nakuga, Lahu Vedive. Tillian Dana, Sierra Ivaga, Nani, the Narama, Sierra Ivo, Maduga, Nenema Gilo Miao. Jimiara, Dula Balodele. The Vesile, Yashi, Mighty, Eddie, Nani, the Narama, John, Awama, to a dollar bone. Bone Jingajara, Nani, the Narama, Sierra Giga Balodele, essentially, Dajon Binashi, the Lubura, to that. Nani the Narama Serajiga, A Serajigo, you did it some baby, Kanakan and Jewel. Jewel like a balodre, not mighty Lama Bono. Oh, Dana is lying. Think that go, you can only beat it over Machula. She said, the Ugo, the Umagina, let it Sanjiva. You did it that Luba, bit of Guayajano, and Limajone, no? Hokomanga beat a going to carry be over, Hodamala. Dibongano, Mapissine. The guest didn't any judge that Luba. Think that day, young landlord. Not a good beer was the Uber, the Umajades, I got to Veroma, Mabione. She came Yanova, the gallery that do not do Jojava. Jatana, Bonhamla, Mabonhamo. Lenolo, she did exactly go, painting and swine, machine, Ditanama, Nidemamla, Manidemo. Lenolo, she did exactly go, painting of Mabo. Grandomo and Chinim, the Umajades, I got to go, Jonibo, a John Bama, Machine. Papilone. Mimiro Ditanama, Lani Raga, Dia Bavana, and Joko, Bamia Atoko, Lanida, Dumia, and Johnny Jobo, Lanida Hodra. Moho, Daniel. The Umani Jaquaya, Sagam Yogo, Mani Vefisi, Mani Vefisibo, no? The Uga, Mabio, so gave solution, Jatana, Sura, Bonhema Omna, Mabone. The Umajay Desago, Majamandi, then a UL sound like the Bioraga, Demu, Dere Bioraga, Demu, Edilo, so end of Jatanari has. Shinlim Boya, a long Kakema, Kakelavi. Gulu Madam that is, Subombi, Nitania, Neama, Dibia was a correct chicken, Yanovoya, the Gallery, Duna, do Georgia Dapoga, Madame, Yigi, Damadan, Sichanam. Particularly, Sichanama, Diaga, Atolo Yama. Siga Machana would the time the Coco Pidway, Yaga, Bobo Jan, Poidima Lala, the Cardi, the show Yogi, the Yaron Tiny, Yaga, Bobo Jan. Particularly, Miway and Macapula. Candidate. Tiny dancing left it. Tamiro Gonella Majona Tabi Miwale, Kenny. You know, the other time I am Yiriga, Bobo Janny, so in the area had no different machine by Omra. Machine had moved, and the dish was later. And has 3 years. Do a juicy was she or do got your song Pia. The Piasin beat and Nilan Lady was. Let the legend give her, no? Do go do that she don't need of it. Not a good, the man that can do Tabita, says a number. You come on and Madame, not dinner, even say. Dinner and Danula. Oh, Pony, as in Karunga, Ganima. Don't get a nip on those that you love, those that want you love and you get it. Which we now look no correct, going to the Going to the do not love it within the Gavio in it, took a Nali, and the Dugo, which we now to be Korawa. Do not love the Gavio in a Goga Jovuro, Masenza, and Duga Majaya. Do your and time not home in that. Ada Duga Babiola, Lagaba Guru Landra, Chirogi turned and be done show Lenny Jaraba. Oh, do I need to get the Kubiola? Mohula? Oh, but let's do by the Gile, Chirogine, go by the Gile, Chirogine, very Chirogi Kanaka Bobby P12, P in here, no? Taja don't do the Manajizia Sila. Musiba, Goga Chiro, Mababu, Duga Chiro, but as in a Dunaguna, Madame Join of Johnny, no? Do let Chirogine go, let Chirogine, and I don't let your Madame Maduba Wusser, Hobama.
မဟုတ်ပါဘူးဒါရီမာနသိကြီးเสียမလိုပါဘူးခုလိုသတင်းသုံးပေါ်အချင်းချင်းမှာတမာနတ္တကိုတူထပ်ပြီးတော့ဆက်ဆံတတ်ဖို့သိပြီးတော့အရေးကြီးတယ်ဒါဘုရားရှင်ပေးတဲ့သင်္ဃာတရား၄ပါးပဲဒီသင်္ဃာတရား၄ပါးဖြင့်တို့ကိုတူချင်းမြောက်ပြီးနေထိုင်မယ်ဆိုရင်ဒီအိမ်တော်ရေးတွေတရားမှုရှိတဲ့အိမ်တော်ရေးဖြစ်နေတယ်ဒီအသင်းအဖွဲ့အစည်းတစ်ခုခုလိုကြောင်းတိုင်တစ်ခုတရားနဲ့ကြောင်းတိုင်တစ်ခုမဖြစ်နိုင်ဘူးလားဖြစ်နေတယ်တို့ကိုတူမြင်လိုက်တဲ့အချိန်ကမှမကျေနပ်ပါဘူးဒီကိုယ်တော်ကငါမကျေနပ်ဘူးဒီကောင်မကငါမကျေနပ်ဘူးဒီသလိုက်ရှင်ကငါမကျေနပ်ဘူးဆိုတဲ့ဒီစိတ်ထားတွေရှိအောင်မလားမရှိတော့ဘူးဒါအမှန်တန်ကောင်းတယ်ပတ်စံကဘယ်နှပြားကုန်လဲဟမ်မကုန်ပါဘူးကိုကလှူခြင်းလို့လှူလိုက်ရင်တော့ဒါနဆိုနည်းနည်းတော့ကုန်ရင်ကုန်မယ်ဒါပြည့်နဲ့ကုန်တာကအများကြီးလှူရမယ်လို့မဆိုလိုပါဘူးနော်ကိုယ်စွမ်းအားရှိသည်များလေးလှူဒန်းတာပါနော်ဒါကြောင့်ဒါနပေကံလှူဒန်းခြင်းပေယဝဇ္ဇချစ်ဘစကားပြောကြခြင်းတတ္ထစရိယအကျိုးစီးပွားတွေကိုရွတ်ဆောင်ပေးခြင်းတမဏတ္တကိုယ်ရူထပ်ပြီးတော့ဆက်ဆံခြင်းဒီလေးခုဟာတဦးနဲ့တဦးချိမြောက်နေတဲ့သင်္ဃာတရားတွေဖြစ်ပါတယ်အဲ့ဒီသင်္ဃာတရား၄ပါးဖြင့်တဦးနဲ့တဦးချိမြောက်ပြီးနေထိုင်မယ်ဆိုလို့ရှိရင်ဒီကြောင့်တိုက်တစ်ခုသည်မာယာနေတဲ့သူတော်ကောင်းတွေစုပေါင်းပြီးနေထိုင်တဲ့ကြောင့်တိုက်တစ်ခုဖြစ်နေတယ်ဒီအိမ်တော်စုမိသားစုတဦးသည်မာယာတဲ့အိမ်တော်စုမာယာတဲ့မိသားစုတစ်ခုဖြစ်နေတယ်နော်နောက်တစ်ခုအထက်ကရာဆရာတော်ကထပ်ပြီးတော့ဖွင့်ထားပြန်တယ်ဥပောတထတိဝတေတုပရိပယဒါနံအင်ရှင်မကိုအင်ရှင်ယောက်ျားအနေနဲ့ကဥပုံနဲ့ရောက်လာပြီဆိုရင်ဥပုံနဲ့ထိုက်တန်နေတဲ့ရိတ်ခါလေးပေးဖို့လိုအပ်တယ်ဒီနေ့ဥပုံနဲ့ဖြစ်ပြီးဒီဥပုံနဲ့မှာဘာတွေလှူတဲ့လဲဘာတွေကျွေးတဲ့လဲဘာတွေမွေးတဲ့လဲအင်ရှင်မကိုဒီရိတ်ခါလေးအလုံးပြည့်ပြည့်စုံစုံပေးတဲ့နက္ခတတိဝတေတုနက္ခတတတပနာနက္ခပွဲသဘင်ကျုံလာပြီဆိုလို့ရှိရင်တော့နက္ခပွဲမှာပျော်ပါဖို့ရအတွက်ခွင့်ပြုတဲ့နဲ့သွားကြည့်ရှုခွင့်ပေးတဲ့နော်မင်္ဂလာတိဝတေတုမင်္ဂလာကရဏမင်္ဂလာရှိတဲ့နေ့အခါဒီမှာမင်္ဂလာလုပ်ငန်းရက်တွေကိုမိမိယောက်ျားဘက်ကအိမ်ရှင်ယောက်ျားဘက်ကပြုစုဆောင်ရွက်ပေးဖို့လိုအပ်ပါတယ်နော်မင်္ဂလာရှိတဲ့နေ့တွေဆိုတာကတော့ဦးဇင်းတို့ဘုရားဘာသာဘက်ကပြောရင်မတရင်ကျော်လပြည့်လို့ဝါဆိုလပြည့်လို့ကစုံလပြည့်လို့စသည်ပေါ့နော်တရားတွင်အခါတော့စတဲ့ဒီလိုမင်္ဂလာရှိတဲ့နေ့တွေမှာမင်္ဂလာနေ့လို့သတ်မှတ်ထားတဲ့နေ့တွေမှာကောင်းမှုကုသိုလ်ပြုဖို့ရအတွက်မိမိအင်းရှင်ယောက်ျားဘက်ကသဘောတူကြည်ပြူပြီးတော့လိုအပ်တဲ့ပစ္စည်းလေးဘက်ကိုရှင်းမြောက်ပေးဖို့တော့မလိုအပ်ဘူးလားလိုအပ်တယ်မင်္ဂလာပွဲတွေလုပ်ပေးနိုင်ဖို့လိုအပ်တယ်နောက်တစ်ခုဒိဋ္ဌဓမိကသံဗရာယိကေတုအထေတုဩဝါဒနုသာသနံမျက်မှောက်ဘဝမှာဓမ္မလွန်ဘဝမှာအကျိုးစီးပွားရှိမဲ့လုပ်ငန်းရက်တွေနဲ့အဆုံးမဩဝါဒတွေကိုကျင့်ဖန်မြတ်စွာတက္ကပေးရမယ်နော်ဩဝါဒအနုသာသနဒီချိန်တခါလဲဩဝါဒပေးရမယ်ကျင့်ဖန်မြတ်စွာတက္ကအနုသာသနိခေါ်တဲ့စကားတွေလည်းပြောကြပေးရမယ်ဘာဖြစ်လို့လဲတခါတည်းဒီချိန်တခါပြောရုံနဲ့နားမဝင်တဲ့ပုဂ္ဂိုလ်ရှိတယ်နှစ်ချိန်သုံးချိန်လေးချိန်ငါးချိန်စသည်ဖြင့်ထက်ခါပြောလိုက်ရင်နားဝင်သွားတာလည်းရှိတယ်နောက်တစ်ခုရိုးရိုးသားသားကောင်းတဲ့ဒီကောင်းမှုကုသိုလ်တွေကြောင့်ဒီလိုကောင်းတဲ့နေရာရောက်နိုင်တဲ့စသည်ဖြင့်ဒီလိုကောင်းကျိုးချမ်းသာတွေကိုဖော်ပြပြီးတော့လည်းဆွဆုံးမှပေးရတခါတည်းကြတော့ဒီလိုမကောင်းတဲ့လုပ်ငန်းရပ်တွေကိုပြုလုပ်ခြင်းတည်းဟူသောအကြောင်းကြောင့်မကောင်းတဲ့အကျိုးတရားတွေကိုရရှိနိုင်တယ်ဆိုပြီးတော့လေမကောင်းတဲ့လုပ်ငန်းရပ်တွေကိုတားမြစ်ကန့်ကွက်တဲ့အနေအချင်းလည်းဆွဆုံးမှပေးရတယ်အဲ့ဒီလိုပေးမှဒါအကျိုးရှိတယ်နော်ဒါဟာအင်ရှင်မကိုအင်ရှင်ယောက်ျားအနေနဲ့ချီးမြှောက်နေခြင်းပဲအင်ရှင်ယောက်ျားအနေနဲ့အင်ရှင်မအပေါ်သာဒီလိုပြုကြည့်ရမလားဆိုတော့မဟုတ်သေးဘူးသာသမီတို့အပေါ်၌လည်းဒီလိုပဲပြုကျင့်သင့်ပါတယ်အဲဒီလိုပြုကျင့်ခဲ့မယ်ဆိုလို့ရှိရင်ဘာဖြစ်လဲတန်တိဋ္ဌဓမ္မိကဟိတဟေတုတောသံဗရာယိကဟိတဟေတုတောဒေဝတာဟိပိနမသနိယဘာဝဟေတုတောသမင်္ဂလန္တိဝေရိတပံဒီလိုသာချီးမြှောက်ခဲ့မယ်ဆိုလို့ရှိရင်ဒီချီးမြှောက်မှုတွေကဒိဋ္ဌဓမ္မိကမျက်မှောက်ဘဝမှာလည်းကြီးပွားချမ်းသာဖို့ရအတွက်အကြောင်းတစ်ခုဖြစ်တယ်။သံဗရာယိကဓမ္မလွန်ဘဝမှာလည်းကြီးပွားချမ်းသာဖို့ရအကျိုးစီးပွားရှိဖို့ရအကြောင်းတစ်ခုဖြစ်တယ်။ဒီဝတ္တဟိပိနမတနိယဘာဝဟေတုတောသာနတ်တိရှိခိုးပူဇော်ဖို့ရလည်းအကြောင်းတစ်ခုဖြစ်တယ်။ဒါကြောင့်ဒီလိုချီးမြှောက်ခြင်းကိုမင်္ဂလာသားမယားတွေကိုဒီလိုချီးမြှောက်ခြင်းကိုမင်္ဂလာရှိတယ်လို့မြတ်စွာဘုရားကဟောတာပါဆိုပြီးထေရကဖွင့်ထားတယ်ဒီနေရာမှာနတ်တွေကနေပြီးတော့ရှ िख ိုးတယ်ဆိုတာကမာရဏိနတ်သားကတစ်ချိန်တရားမင်းကြီးရှ िख ိုးနေတာမြင်တော့အရှင်တရားမင်းဘယ်လိုပုဂ္ဂိုလ်မျိုးတွေကိုလောကမှာအသင်တရားမင်းရှ िख ိုးနေပါတယ်လို့မေးတယ်အဲ့ဒီချိန်ကမှတရားမင်းကြီးကဗာပြန်ပြီးတော့ဖြေပြလေ
ယေကတံပုံညကရသီလဝန္တောဥပတကဓမေနတရံပောတိတိတေနမတာမိမာတလီရှင်သာမာတလိယေကတအကျဉ်လူသားတို့သည်ပုံညကရကောင်းမှုကုသိုလ်ကိုပြု၍နေကြလေကုန်၏သီလဝန္တောသီလရှိတဲ့သူတော်ကောင်းတို့ဖြစ်ကြကုန်၏ဥပတကယရဏသုံးပါးကိုကိုယ်ွယ်စည်းကမ်းတတ်ကြကုန်၏ကောင်းမှုကုသိုလ်တွေကိုပြုနေတဲ့လူသားတွေလောကမှာရှိတယ်တကယ်လက်တွေ့သီလကျင့်စဉ်တွေကျင့်နေတယ်တကယ်လက်တွေ့သမာဓိကျင့်စဉ်တွေကျင့်နေတယ်တကယ်လက်တွေ့ပညာကျင့်စဉ်တွေကျင့်နေတယ်ဒီလိုကောင်းမှုကုသိုလ်ပြုနေတဲ့လူသားတွေလောကမှာမရှိဘူးလားရှိတယ်အဲ့ဒီလူသားတွေကသီလဝန္တောသီလရှိတဲ့ပုဂ္ဂိုလ်တို့သည်သီလရှိတဲ့ပုဂ္ဂိုလ်တို့လည်းရှိတယ်ကောင်းမှုကုသိုလ်ပြုနေတဲ့ပုဂ္ဂိုလ်တွေလည်းရှိကြတယ်သီလသမာဓိပညာသိက္ခာ၃ရပ်အကျင့်များကိုလက်တွေ့ကျင့်နေတဲ့ကောင်းမှုကုသိုလ်ပြုနေတဲ့ပုဂ္ဂိုလ်တွေသီလရှိနေတဲ့ပုဂ္ဂိုလ်တွေဥပဒကယရဏ၃ပါးကိုကိုယ်ွယ်စိတ်ကနေတဲ့ပုဂ္ဂိုလ်တွေလူသားတွေလောကမှာရှိကြတယ်နော်ဒါရင်လားဆိုတော့မကသေးဘူးနော်မာတလိရှင်သာမာတလိယေကတအကျင့်လူသားတို့ဒီကဘုညာကရသီလသမာဓိပညာသိက္ခာ၃ရပ်အကျင့်များဖြင့်သင်္ကြုံရတဲ့အတ္တိကောင်းမှုကုသိုလ်ကိုကျင့်ကြံကြုတ်ကုပ်ပွားများအထောက်၍နေကြပေကုန်၏သီလဝန္တောသီလရှိတဲ့ပုဂ္ဂိုလ်တို့ဖြစ်ကြပေကုန်၏ဥပတကယရဏသုံးပါးကိုကိုယ်ွယ်စည်းကမ်းတတ်ကြကုန်၏ဓမေနတရားတော်နိလံဖြင့်ဒါရံသမယကိုဘောဓိတိမွေမြူ၍နေကြလေကုန်၏ဒီထိုကဲ့သို့သောလူသားတို့ကိုအဟံဃာတိနမတ္တာမိရှိခိုးဥညွှ၍နေပါပေ၏ဒီလိုပုဂ္ဂိုလ်မျိုးကိုတရားမင်းကြီးကတော့ရှိခိုးတယ်ဘာဖြစ်လို့လဲမင်္ဂလာရှိတဲ့ပုဂ္ဂိုလ်တွေဖြစ်လို့ပဲနော်ဒါကြောင့်မိမိတို့ဟာတကယ်လက်တွေ့သီလကျင့်စဉ်သာကျင့်နေပါစေတကယ်လက်တွေ့သမာဓိကျင့်စဉ်သာကျင့်ပါစေတကယ်လက်တွေ့ပညာကျင့်စဉ်သာကျင့်ပါစေတကယ်လက်တွေ့ယရဏသုံးပါးကိုကိုယ်ွယ်စိတ်ကနေတဲ့ပုဂ္ဂိုလ်တွေသာဖြစ်ပါစေတကယ်လက်တွေ့တရားတော်နိလန်းဖြင့်မတရားတော်နိလန်းတော့မဆိုလိုဘူးနော်တရားတော်နိလန်းဖြင့်သားများတွေကိုပြုစုလုပ်ကျွေးနေတဲ့ပုဂ္ဂိုလ်သာဖြစ်ပါစေထိုကဲ့သို့သောပုဂ္ဂိုလ်မျိုးကိုနတ်တို့တန်နဲ့တရားမင်းကတော့လည်းရှိမခိုးဘူးလားရှိခိုးနေပါတယ်ဒါကြောင့်မိမိတို့ကအဲ့ဒါလောက်အစဉ်တမ်းမြင့်တဲ့ကျင့်စဉ်ကိုကျင့်နေတဲ့ပုဂ္ဂိုလ်တွေကိုနတ်တို့တန်နဲ့တရားမင်းကတော့ရှိခိုးတယ်ဆိုရင်တော့ဒီကကြီးတွေနည်းနည်းလေးပြန်စဉ်းစားသမောဟိုးဘာမှမဟုတ်တဲ့တောင်မြုံကမင်းကြီးနောင်လေးသွားပြီးလူသားတွေကရှိခိုးနေဖို့လိုသေးလားမလိုပါဘူးမနဲ့လေးကိုရှိခိုးဖို့လိုသေးလားမလိုပါဘူးမေတော်ကြီးရောအဲ့ဒါမေတော်ကြီးကတော့ကိုယ့်ကိုလှုပ်ယူတယ်မေတော်ကြီးပဲနော်ဘယ်လူမှလည်းမေတော်ကြီးဆိုတာအတိအကျသိတယ်လေမဟုတ်ပါဘူးလူတွေလှုပ်ယူတဲ့နတ်ဖြစ်တဲ့အကြောင်းအနောက်တိုင်းသုတေသီတွေကတော့ပြောနေကြတယ်နော်ကဲမင်္ဂလာရှိတဲ့အကြောင်းသားများကိုပြုစုလုပ်ကျွေးခြင်းနဲ့မင်္ဂလာရှိတယ်ဆိုပြီးတော့မြတ်စွာဘုရားဟောတော့ဒီနေရာမှာဇနီးမောင်နှံနဲ့ပတ်သက်ပြီးတော့မြတ်စွာဘုရားဇနီးမောင်နှံအစုံ၄မျိုးကိုဟောထားပါတယ်ဟောအင်္ဂုတ္တနိမှာပါတယ်သရုပ်ကနိပတ်မှာနော်သောသဝါယတတ္တိတံဝတ္တိအင်းရှင်ယောက်ျားကလည်းလူသေးပဲအင်းရှင်မကလည်းလူသေးပဲလူသေးနှစ်ဦးအတူပေါင်းသင်းဆက်ဆံတယ်ဘာပြောလို့တလဲလို့မေးတော့အင်းရှင်ယောက်ျားကလည်းကိုကျင့်သီလတွေပြည့်စည်နေတယ်အင်းရှင်မကြည့်လိုက်တော့လဲကိုကျင့်သီလတွေပြည့်စည်နေတယ်သူတို့ဘာလို့အပေါ်၌မနာလိုဝန်တိုတဲ့စိတ်ထားတွေကလည်းသိများပြားကြတယ်သူတို့ဘာတွေကိုချုပ်ကျဲတယ်စောင်းမြောင်းတယ်ဆဲရည်တယ်သူတို့ဘာတွေရဲ့မကောင်းတဲ့မဟုတ်မမှန်တဲ့စကားတွေဖြင့်သူတို့ဘာတွေကိုကဲ့ရတယ်ဆွဆွဲတယ်ဒီပုဂ္ဂိုလ်တွေကြည့်လိုက်တော့ကိုကျင့်သီလကလည်းပြည့်စည်တယ်နော်နှုတ်အကျင့်ကြတော့လေသူတို့ဘာတွေကိုမဟုတ်မတရားဆွဆွဲပြီးတော့ဆဲရည်တတ်တယ်ချုပ်ချယ်တတ်တယ်စောင်းမြောင်းတတ်တယ်စိတ်နေစိတ်ဓာတ်ကြည့်လိုက်တော့လေကိုယ်တည်းမနာလိုတဲ့အိတ်တမစ္စရိယတရားတွေကအလွန်ပွားနေအဲဒီလိုပွားနေတော့ဇနီးမောင်နှံသူကခက်တော့ခက်တယ်ဆိုတာကလောကမှာအိမ်ရှင်ယောက်ျားဓမြတိုက်နေရင်အိမ်ရှင်မဟာမသိဘူးလားသိတယ်ဒါပေမဲ့မပေါင်းသိကြဘူးလားပေါင်းသိနေတာပဲသဘောကျတယ်အိမ်ရှင်တကကြီးကလက်ပေးလက်ယူလှုပ်လာတယ်အိမ်ရှင်မကမသိဘူးလားသိပါတယ်အိမ်ရှင်မကသဘောမကျဘူးလားကျနေတယ်တော်ခက်တယ်ဒါပြောနော်ဒီတော့ဒီမှာအိမ်ရှင်ယောက်ျားကြည့်လိုက်တော့လေလူသေးပဲဒီလိုကိုကျင့်တရားပြနေတာအိမ်ရှင်မကြည့်လိုက်တော့လေလူသေးပဲဒါဖြစ်လို့လူသေးလို့ပြောရတယ်လို့မေးရင်တော့သူတို့မှကောင်းတဲ့ဂုဏ်တွေတိုးတက်မှုရှိသလားမရှိဘူးကောင်းတဲ့ဂုဏ်တွေတိုးတက်မှုမရှိတဲ့အတွက်ဒီဘုကောင်းတဲ့ဂုဏ်ဆိုတာကသီလဂုဏ်ကျေးဇူးတိုးတက်မှုမရှိဘူးသမာဓိဂုဏ်ကျေးဇူးတိုးတက်မှုမရှိဘူးပညာဂုဏ်ကျေးဇူးလည်းတိုးတက်မှုမရှိတော့ဘူးဒီဂုဏ်တွေကတည်းကတတ္တဝါတို့ကိုဒီသီလဂုဏ်ကျေးဇူးဒီသမာဓိဂုဏ်ကျေးဇူး
ဒီပညာဂုဏ်ကျေးဇူးတွေကဒါလျှင်တတ္တဝါတို့ကိုဩနာတရေဒုက္ခပေးမှလွတ်အောင်ထုတ်ဆောင်ကယ်တင်ပေးမှဖြစ်တယ်ဒီသီလဂုဏ်ကျေးဇူးသမာဓိဂုဏ်ကျေးဇူးပညာဂုဏ်ကျေးဇူးမရှိတဲ့တတ္တဝါတအုပ်ကဩနာတရေဒုက္ခပေးမှလွတ်မြောက်ဖို့ဆိုတာကဖြစ်နိုင်ပါမလားမဖြစ်နိုင်ဘူးမဖြစ်နိုင်ရုံနဲ့မကဘူးတို့ကဒီမကောင်းတဲ့ကျင့်ဝတ်ပฏิပတ်တွေကိုလက်ခံပြီးကျင့်သုံးနေတဲ့အတွက်အပယ်လေးပုံမှာဒီပုဂ္ဂိုလ်ထက်ခါတက်ခါသိကျပြည့်စုံမှုမဖြစ်ရဘူးလားဖြစ်ရတော့မယ်ဒါကြောင့်သူ့ကိုလူသေးဆိုပြီးတော့မြတ်စွာဘုရားကဟောထားတယ်သူကအမြဲတမ်းသန္တရာခိကလွတ်ခွင့်မရှိဘူးသန္တရာထဲမှာအမြဲတမ်းသိရမယ်ပုဂ္ဂိုလ်ဖြစ်နေတယ်တဘဝပြီးတဘဝထက်ခါတက်ခါသိရမယ်ဟောနာတရေဒုက္ခပေးမှလွတ်မြောက်နိုင်တဲ့ပုဂ္ဂိုလ်စင်းထဲမှာဒီလိုပုဂ္ဂိုလ်တွေပါသလားမပါတော့ဘူးသန္တရာသင်္ကုတ်တွေပဲနော်ဒါကြောင့်အင်းရှင်ယောက်ျားကလည်းလူသေးအင်းရှင်မကလည်းလူသေးကိုကျင့်တရားလည်းပြည့်စည်တယ်နှုတ်ကျင့်တရားလည်းပြည့်စည်တယ်စိတ်အကျင့်တရားတွေလည်းပြည့်စည်တယ်ကာယကံစင်ကြယ်မှုလည်းမရှိဘူးဝစီကံစင်ကြယ်မှုလည်းနောက်တစ်ခုသောဒေဝိယတတေတဝတတိသောအင်းရှင်ယောက်ျားဖြစ်တဲ့လူသေးသည်ဒေဝိယနတမိနှင့်တူတဲ့အင်းရှင်မနှင့်တတ်တဲ့အတူတကွတံဝတတိပေါဖို့ရှင်တွဲမိမွေး၍နေပေ၏အင်းရှင်ယောက်ျားကလူသေးအင်းရှင်မကတော့နတမိတဲ့နော်အင်းရှင်ယောက်ျားလူသေးနဲ့အင်းရှင်မနတမိတို့လည်းအတူပေါင်းဖော်ပြီးနေထိုင်တဲ့ဇုံတွဲတစ်ခုရှိပြန်တယ်။ဘာပြောတဲ့အင်းရှင်ယောက်ျားကကိုကျင့်သီလပြည့်စည်နေတဲ့ကာယကံစင်ကြယ်မှုမရှိဘူးဝစီကံစင်ကြယ်မှုမရှိဘူးမနောကံစင်ကြယ်မှုမရှိဘူးသို့တော့အင်းရှင်မကြတော့နတမိဖြစ်တယ်ဘာပြောတာလဲကာယကံစင်ကြယ်မှုရှိတယ်ဝစီကံစင်ကြယ်မှုရှိတယ်မနောကံစင်ကြယ်မှုရှိတယ်စောင့်ထင်းတယ်ဒီအစုံဒီအတွဲလည်းမရှိဘူးလားရှိတယ်နောက်တစ်ခုဒေဝသဝါယတတ္တိတဝတတိဒေဝနတဖြစ်တဲ့အင်းရှင်ယောက်ျားသည်သဝါယလူသေးဖြစ်တဲ့အင်းရှင်မနှင့်တတ္တိအတူတကောတံဝတတိပေါဖို့ရှင်တွဲ၍နေပေ၏အင်းရှင်ယောက်ျားကြည့်လိုက်တော့ကာယကံစင်ကြယ်မှုရှိတယ်ဝစီကံစင်ကြယ်မှုရှိတယ်မနောကံစင်ကြယ်မှုရှိတယ်တကယ်သူတော်ကောင်းပဲနတ္တပဲဒါပေမဲ့အင်းရှင်မကြည့်လိုက်တော့ကာယကံစင်ကြယ်မှုကလည်းမရှိပြန်ဝစီကံစင်ကြယ်မှုကလည်းမရှိပြန်မနောကံစင်ကြယ်မှုကလည်းမရှိပြန်ဘူးဣဒ္ဓမစ္စရိယတရားတွေကလည်းများတယ်သူတို့ဘာတွေကိုလည်းချုပ်ချတတ်တယ်စောင်းမြောင်းတတ်တယ်ဆဲရတတ်တယ်မဟုတ်မတရားဆွဆွတတ်တယ်ကိုကျင့်သီလပြည့်စည်နေနော်အဲ့ဒီအစုံတစ်ခုနောက်တစ်ခုကတော့ဒေဝဒေဝိယတတ္တိသံဝေတ္တိဒေဝနာတဖြစ်တဲ့အင်းရှင်ယောက်ျားသည်ဒေဝိယနတ္တမိဖြစ်တဲ့အင်းရှင်မနှင့်တတ္တိအတူတကွသံဝေတ္တိပေါင်းဖို့ရှင်တွဲ၍နေပေ၏အင်းရှင်ယောက်ျားကြည့်လိုက်တော့လည်းနတ္တအင်းရှင်မကြည့်လိုက်တော့လည်းနတ္တမိပဲဘာပြောတာလဲအင်းရှင်ယောက်ျားကြည့်လိုက်တော့လည်းကာယကံစင်ကြယ်မှုရှိတယ်ဝစီကံစင်ကြယ်မှုရှိတယ်မနောကံစင်ကြယ်မှုရှိတယ်အင်းရှင်မကြည့်လိုက်တော့လည်းကာယကံစင်ကြယ်မှုရှိတယ်ဝစီကံစင်ကြယ်မှုရှိတယ်မနောကံစင်ကြယ်မှုရှိတယ်အဲ့ဒီလိုပုဂ္ဂိုလ်နှစ်ဦးရှင်တွဲပြီးနေကြရင်တော့နတ်သားနဲ့နတ်သမီးအတူရှင်တွဲပြီးနေထိုင်ခြင်းပဲဘာဖြစ်လို့လဲသေရင်နဲ့ပြည်နတ်လောကရောက်ဖို့ကတော့ဒီတ attva နှစ်ဦးအတွက်ကျင်းတည်နေပြီကောင်းရတုဂတိကျင်းတည်ရောက်တော့နော်ဒီကောင်းရတုဂတိတစ်စင်းနဲ့တစ်စင်းမြင့်သွားတယ်ထိုသူတော်ကောင်းတို့ရဲ့တန်တမှာသူတော်ကောင်းဓာတ်ငွေတွေကလည်းထပ်ပြီးတော့ကပ်ပါပြီးမသွားဘူးလားကပ်ပါသွားမယ်အကယ်၍ဒီသီလဒီကာယကံစင်ကြယ်မှုဝစီကံစင်ကြယ်မှုမနောကံစင်ကြယ်မှုဆိုတဲ့ဒီသီလတွေဟာအရိယာမက်နဲ့ရှင်တွဲနေတဲ့သီလသာဖြစ်ခဲ့မယ်ဆိုရင်ပေါ့လေဟိုဒီနေ့ကမလေးရှားသီလရှင်လေးကမေးတယ်ဘုံစင်ဆန်းဆိုတာဘာလဲတဲ့နဲ့ဘယ်နဲ့တော့ဒီကကြီးတွေဘုံစင်ဆန်းတဲ့အဆင့်အထိမရောက်နိုင်ဘူးလားရောက်နိုင်ပါတယ်ကြိုက်ခဲ့ရင်ပြောတာပါနော်ကဲဒါသားမယားတွေကိုချီးမြှောက်ခြင်းဒီမင်္ဂလာတစ်ခုဖြစ်တယ်ဆိုတာနဲ့ပတ်သက်ပြီးတော့ဟောတာပါနော်ဗုဒ္ဓဒါရတသင်္ဃဟမင်္ဂလာပြည့်စီတော့ကဲနောက်မင်္ဂလာတစ်ခုကဘာလဲအနာကုလကမ္မန္တာအနာကုလသကမ္မန္တာဧတံမင်္ဂလာမုဒ္ဓမံအနာကုလဆိုတာကရောရှက်ရှုပ်ထွေးခြင်းမရှိရဘူးကမ္မန္တလုပ်ငန်းရက်တယ်အလုပ်တစ်ခုလုပ်တဲ့အချိန်ကမှရှုပ်ရှုပ်ပွေပွေမလုပ်ရဘူးကဲနားလည်သလားသီလကျင့်ပြီဆိုရင်သီလကိုဖြူစင်အောင်ကျင့်သမ်းပါရှုပ်ရှုပ်ပွေပွေရှုပ်ရှုပ်ထွေးထွေးမလုပ်ပါနဲ့နော်ကာယကံစင်ကြယ်မှုရှိအောင်ကျင့်ရင်ကာယကံစင်ကြယ်အောင်ကျင့်သမ်းပါရှုပ်ရှုပ်ထွေးထွေးမလုပ်နဲ့ဝစီကံစင်ကြယ်မှုရှိအောင်ကျင့်နေရင်ဝစီကံနဲ့စင်ကြယ်အောင်သာကျင့်ပါရှုပ်ရှုပ်ထွေးထွေးမလုပ်ပါနဲ့ဘာရှုပ်ရှုပ်ထွေးလဲစကားရှုပ်ထွေးထားတဲ့လောကနားလည်ပါလိမ့်မယ်ဘယ်နဲ့တော့တရားနာပရိသတ်တွေနားလည်ကြလားစကားရှုပ်ထွေးတယ်အလုပ်တွေလည်းရှုပ်ထွေးတယ်
စိတ်နဲ့စိတ်ထားတွေလည်းရှုပ်ထွေးတယ်ဆိုရင်ထိုပုဂ္ဂိုလ်အတွက်ကောင်းကျိုးချမ်းသာတွေလာနိုင်ပါမလားမလာနိုင်တော့ဘူးနော်ဒီနေရာမှာမြတ်စွာဘုရားအထက်ကရာကဖွင့်ထားတယ်အနာကုလကမ္မန္တနာမကာလေညုတာယပတိရူပကာရိကာယအနလတ္တတယဥဒ္ဓနာဝရိယသံဗရာယအပြတနိယတယဇကာလတိကမနအပတိရူပကရဏတိဋ္ဌိလကရဏတိအကုလဘာဝဝိရိဟိတာကတိဂောရခဝနိဇာတေဟောကမ္မန္တာဆိုပြီးဒီလိုဖွင့်ထားတယ်လုပ်ငန်းတစ်ခုလုပ်တဲ့အချိန်ခါမှာကာလေညုအချိန်အခါကာလကိုသိရမယ်အချိန်လွန်သွားတဲ့အချိန်ခါမှာလုပ်ငန်းတစ်ခုပြုလုပ်ခဲ့မယ်ဆိုရင်အချိန်ကလွန်သွားပြီဖြစ်တဲ့အတွက်အကျိုးတရားတွေဆွေးရုံမသွားနိုင်ဘူးလားဆွေးရုံသွားမယ်ဘယ်နဲ့တော့တရားနာပရိသတ်တွေလက်ခံနိုင်ရင်လားဟမ်ကဲတရားနာဖို့အချိန်သတ်မှတ်ထားပြီဘယ်ချိန်လာခဲ့ဆိုတုံးခေါက်လိုက်ပြီတုံးခေါက်လိုက်လည်းမထသေးဘူးဒုတိယချိန်ထပ်ပြီးတုံးခေါက်ပြီးဆုံးခံတော့အဲ့ဒီချိန်လည်းမထသေးဘူးဟိုလူတွေဆုံးခံပြီးပြီလူတွေဆုံးခံတော့ကြမှာအမျိုးသမီးတွေကြားထဲမှာကာယနဲ့သွားနေတယ်ကိုတော်၄-၅-6ပါးရှိတယ်တဲ့ဒီကကြီးတွေလာလျှောက်တယ်ဘယ်နဲ့တော့ဟုတ်သလားအချိန်အခါကိုလွန်သွားတယ်ကောင်းသလားမကောင်းဘူးတရားထိုင်ဖို့ရတတ်မှတ်ထားတဲ့အချိန်မှာတရားလာပြီးထိုင်မယ်ဆိုရင်ထိုင်တာနဲ့ချက်ချင်းကုသိုလ်တရားတွေတိုးပါမလားဟုတ်လားတိုးပါလားအချင်းအခါကိုတတ်သိတဲ့အသိအလိမ္မာဉာဏ်ပညာလေးရှိဖို့မလိုဘူးလားလိုအပ်တယ်အလားတူပဲစီးပွားရေးလုပ်ငန်းမှာလည်းပဲအချင်းအခါမှာဘာလုပ်ရမလဲဆိုတဲ့အချင်းအခါကိုတတ်သိနားလည်နေတဲ့အသိဉာဏ်ရှိဖို့တော့မလိုဘူးလားလိုအပ်တယ်မိုးကုံမှာထွန်ကြတယ်ဆိုတဲ့ပုံစံကြတော့ကြီးပွားတိုးတက်မှုနှုံတာဖြစ်နိုင်ပါဦးမလားမဖြစ်နိုင်ဘူးနော်ပฏิရူပကာရိကမသိလျော်အောင်သင့်လျော်အောင်ပြုရမယ်လုပ်ငန်းတစ်ခုကိုပြုလုပ်တဲ့အချိန်ကမှထိုလုပ်ငန်းနဲ့သင့်တဲ့လျောက်ပတ်အောင်မိမိကပြုလုပ်နိုင်တဲ့စွမ်းအားရှိရမယ်ဒီတော့တရားအထုတ်တဲ့အာနာပါနအထုတ်တဲ့အာနာပါနနဲ့သင့်လျော်အောင်မိမိကကြိုးစားအထုတ်နိုင်တဲ့လုံလဝရိယရှိဖို့တော့မလိုဘူးလားလိုအပ်တယ်ဓကမထအထုတ်ရင်လည်းဓကမထနဲ့သင့်တဲ့လျောက်ပတ်နေတဲ့ကြိုးစားအထုတ်ဖို့တော့ရှိဖို့မလိုဘူးလားလိုအပ်တယ်အာနာပါနတော့အထုပ်ပါရဲ့အမိကအာနာပါနလို့သာအမိခံလိုက်တဲ့စိတ်ကဟိုစဉ်းစားလိုက်ဒီစဉ်းစားလိုက်ဘယ်နဲ့လဲဒီချိန်လုံးကယောဂီတယောက်ဘုန်းကြီးကိုလျှောက်တယ်ဆရာတော်တပည့်တော်လူထွက်မှဖြစ်တော့မယ်တဲ့ဘာဖြစ်လို့လဲတပည့်တော်ကတရားသာထိုင်နေတယ်တဲ့တရားထိုင်ရင်းနဲ့ထညက်တွေဝဲပြီးတော့ပဲစင်းနေကြီးတွက်နေတယ်တဲ့ဘာဖြစ်လို့လဲသူ့ကိုမေးကြည့်တယ်တပည့်တော်ကထညက်ပွဲယုံသမားတဲ့ဒီချိန်ကထညက်ထွက်နေပြီတဲ့ထညက်ထွက်တဲ့အချိန်ကကြတော့စိတ်ကမဖြောင်းတော့ဘူးအဲဒါကြောင့်တပည့်တော်ကတရားသာထိုင်နေတဲ့စိတ်ထဲကထညက်တွေဝဲပြီးစည်းရင်ကြီးတွက်နေတဲ့အတွက်မထူးတော့ဘူးနဲ့တူတယ်တပည့်တော်ထွက်မှာပဲဖြစ်တော့မယ်တဲ့ဆိုပြီးလျှောက်တယ်ဒီတော့ဘုန်းကြီးကလည်းခွင့်ပေးလိုက်ရပါတယ်နော်တရားအထုတ်ရင်တရားအထုတ်တာနဲ့သင့်တဲ့လျော်ညီအောင်ပြုလုပ်တတ်ဖို့တော့မလိုဘူးလားလိုအပ်တယ်တရားတော့အထုတ်တယ်မူသားစကားတွေပြောနေတယ်တရားတော့အထုတ်တယ်ဂုံးတိုက်နေတယ်တရားတော့အထုတ်တဲ့ဉာဏ်နဲ့စကားတွေပြောနေတယ်တရားတော့အထုတ်တဲ့ပိတ်ပြင်းတဲ့စကားတွေပြောနေတယ်တရားတော့အထုတ်တဲ့သူတို့ဘာကိုမဟုတ်မတရားတွေဆွဆွဲနေတယ်သင့်တဲ့လျောက်ပတ်ကောင်းမြတ်တဲ့အလုပ်ကိုလုပ်နေတာဟုတ်သလားမဟုတ်ဘူးအနာကုလကမ္မန္တတာရောရှက်ရှုပ်ထွေးသွားတာပဲကုသိုလ်ကိုကုသိုလ်တန်တန်လုပ်တတ်ဖို့လိုတယ်သီလကျင့်စဉ်ကိုသီလကျင့်စဉ်တန်တန်ဖြူဖြူစင်စင်ဖြစ်အောင်လုပ်တတ်ဖို့လိုတယ်သမာဓိကျင့်စဉ်ကိုသမာဓိကျင့်စဉ်အဖြစ်ဖြူဖြူစင်စင်တန်တန်ပြန့်ပြန့်ဖြစ်အောင်လုပ်တတ်ဖို့လိုတယ်ပညာကျင့်စဉ်ကိုပညာကျင့်စဉ်အဖြစ်နဲ့ဖြူဖြူစင်စင်တန်တန်ပြန့်ပြန့်ဖြစ်အောင်လုပ်တတ်ဖို့လိုတယ်အိုးအယောယောကြောက်အယောယောပြုလုပ်တာဟာကောင်းသလားမကောင်းဘူးကုသိုလ်နဲ့အကုသိုလ်ရောပြန်ပြီးအလုပ်တစ်ခုလုပ်ပြီးနော်ဘုန်းကြီးလည်းစမ်းပြီးတော့နည်းနည်းတော့လေးရှိလိုက်အောင်မယ်နော်ဘုန်းကြီးတို့သာသနာတော်မှာပေါ့လေဒီလောက်တော့ကကိုရီးယားကကလေးမလေးဟုတ်တယ်ကိုရီးယားကကလေးမလေးတယောက်ကလာပြီးရန်ကုန်မှာဆုံးတော့သူကလာဆွေးနွေးတယ်ဗမာပြည်ရဲ့ဗုဒ္ဓဘာသာဟာစင်ကြယ်တဲ့ဗုဒ္ဓဘာသာမဟုတ်ပါဘူးတဲ့သူကဆွဲတယ်ဘာဖြစ်လို့လဲသူမကြည့်လိုက်ရွှေကုန်းကုန်းတော်ပေါ်မှာဘိုးဘိုးကြီးလည်းရှိတယ်ဘုံမင်းကောင်တို့လည်းရှိတယ်ဟိုဟာတွေလည်းရှိတယ်ဒီဟာတွေလည်းရှိတယ်တဲ့ဗုဒ္ဓဘာသာတတ်တာမဟုတ်ဘူးတဲ့သူကဒီလိုပြောတယ်အဲ့ဒါပဲရောရောထွေးထွေးလုပ်တယ်နော်ကောင်းမှုကုသိုလ်ပြုလုပ်တဲ့အချိန်ခါမှာရောရောထွေးထွေးလုပ်တဲ့အခါကျတော့ရွှေကုန်းဘုရားကောက်ပြီးရှ िख ိုးလိုက်တယ်ကြီးညိုတဲ့တရားတရားနဲ့ရှ िख ိုးရင်လည်းတရဏဂုံတီးပါတယ်နော်တကဟိုဘက်လှည့်ပြီးတော့ဘုံမင်းကောင်ကောက်ပြီးတော့ရှ िख ိုးလိုက်ပြန်တယ်ရွှေကုန်းဘုရားကိုဆောက်တည်ရှ िख ိုးလိုက်တော့ကတီးထားတဲ့တရဏဂုံလေးဘုံမင်းကောင်ရှ िख ိုးလိုက်တာနဲ့ပြက်သွားတယ်ဘာဖြစ်လို့လဲ
သာသနာတော်ရဲ့ပြင်ပမှာရှိနေတဲ့ပုဂ္ဂိုလ်တွေကိုကိုယ်ကိုယ်အထာရအဖြစ်နဲ့ယုံကြည်သိမှတ်ပြီးစိတ်ကပ်ပြီးတော့ရှ िख ိုးဝတ်ပြုလိုက်ရင်မူလစောင့်တည်ထားတဲ့တရဏဂုံဒီအလိုလိုပြည့်စည်သွားတယ်ဒါရောရှက်ရှုံထွေးတာအကောင်းနဲ့အဆိုးနှစ်ခုရောပြီးတော့တဏှာထဲမှာလောက်နေဟိုဘက်ကဘိုးဘိုးကြီးကိုသွားပြီးတခါရှ िख ိုးလိုက်ပြန်တယ်ရှ िख ိုးရုံနဲ့မကဘူးဘာလို့သေးတယ်ဘလူကဆရာတော့မသိဘူးရှေ့မှာကြောက်တုံးလေးကလည်းချထားသေးတယ်ဟုတ်တယ်မလားအဲ့ဒီကြောက်တုံးကိုလည်းသူကအနတ်ရောက်ရင်မမဘဲကလည်းမနေနိုင်ကြပြန်ဘူးဘာတွေပါဇက်ကပေါ့စီလုပ်ပြီးမတယ်တော့မပြောတတ်ဘူးနော်သူကမလျာမှာရှင်းတတ်တယ်အဲဒီကနေပြီးတော့ဟိုဘက်သွားလိုက်တော့ခုနကဘုံမင်းကောင်အကြောင်းဘုန်းကြီးကတနေ့ကျုံတော့ရပ်ပြီးအသာကြည့်နေဒီလူဘာလုပ်မလဲသူကရှ िख ိုးလိုက်တာရိုးသေးသေးနဲ့ထိုင်ရှ िख ိုးလို့အမရတော့မတ်တရပြီးရှ िख ိုးတယ်မတ်တရပြီးရှ िख ိုးလို့အမရတော့သူကဘာလုပ်လဲအိတ်ထီကနေပြီးတော့သူစိကလေဘူးလေးထုတ်လိုက်စိကလေဘူးလေးထုတ်လိုက်ပြီးတဲ့အခါစိကလေကလေးကိုဘုံမင်းကောင်ရဲ့လက်ထက်မှာသူကသွားပြီးညှပ်ပေးလိုက်ပြီဟောဘုံမင်းကောင်ကစိကလေမြန်ကြိုက်ကြလားတော့မပြောတတ်ဘူးနော်ရောရှက်ရှုပ်ထွေးနေပုံပြောတာပါအဲဒီကနေရှင်းနည်းနည်းလေးတစ်ဆင့်တက်ပြီးကြည့်လိုက်အောင်ဘုရားတို့ဇနီးတောင်းတို့ရာဟုတောင်းတို့တနင်္ဂနွေတောင်းတို့ကြည့်လိုက်မယ်ဆိုရင်တော့အဲ့ဒီရောက်ဘုရားတွေသိတော့မသက်တာဘူးနော်ဘာဖြစ်လို့လဲနေဘူးမရှောင်မိုးရမရှောင်အဲ့ဒီအမောအကမရှိဘဲနဲ့အမြဲတမ်းထိုင်ပြီးတော့သတင်းသုံးပေးနေရတယ်သတင်းသုံးပေးလိုက်တဲ့အချိန်ကကျတော့ဘာလုပ်တယ်လဲဇနီးတင်းကလေးလို့နေများဆိုတော့လာပြီတယောက်ကနေတက်စီဆိုပြီးတော့ရေတွေပူဇော်တော့ပြန်နဲ့လောင်းချလိုက်အဲ့ဒီတယောက်မထွက်သေးဘူးနောက်တယောက်ကလည်းတက်စီဆိုပြီးတခါလောင်းမြန်နော်အဲ့ဒီတယောက်မထွက်သေးဘူးနောက်တယောက်ကလည်းတက်စီဆိုတခါလောင်းမြန်တယ်အဲ့ဒီတော့ဇနီးတင်းကလေးလို့လူပေါ်တဲ့နေ့ဖြစ်ခဲ့မယ်ဆိုလို့ရှိရင်အဲ့ဒီမြတ်စွာဘုရားတနေ့လုံးရေတပ်ပဲခံမရဘူးလားခံရတယ်ကဲကိုယ်အိမ်မှာရေဘယ်နှခါတနေ့လုံးဒီလိုချိုးလဲဟမ်စဉ်းစားကြည့်လေအဲ့တော့ဟိုလူကလည်းတက်စီဒီလူကလည်းတက်စီဆိုတော့သူကရောရှက်ရှုပ်ထွေးမှုတွေကများမနေဘူးလားများနေတယ်လုပ်ငန်းတစ်ခုလုပ်တဲ့အချိန်ခါမှာဒီလိုရောနှောပြုလုပ်ခဲ့ရင်ဘာဖြစ်တတ်လဲအဲ့ဒီအပိုင်းလေးဘုန်းကြီးကပြောနေတာမှာအကျိုးပေးတဲ့အချိန်ခါမှာရောနှောအကျိုးပေးတတ်တယ်တသမာဓိဖြောင်းတန်းပြီးတော့ဘယ်တော့မှမသွားဘူးပိုဆိုးတဲ့ပြဿနာတစ်ခုကတော့အဲ့ဒီမှာမပြောဘဲအုံးပွဲတွေပြင်ပြီးတော့ဘုရားကိုနောက်ခိုင်းပြီးတော့သုံးဖို့ဘုရားကိုရှေ့ထားပြီးတော့အဲ့ရဘုံမင်းကောင်းတို့ဘိုးဘိုးကြီးတို့ဘာတို့ညာတို့စသည်ပေါ့လေအထက်ဆရာကြီးတို့အောက်ဆရာကြီးတို့အကုန်လုံးရှ िख ိုးနေကြတယ်ရှ िख ိုးနေကြတဲ့အခါကျတော့သူတို့ရဲ့အယူဝါဒကြည့်လိုက်မယ်ဆိုလို့ရှိရင်မှန်ကန်နေတဲ့တမ္မာဒိဋ္ဌိဖြူဖြူစင်စင်ဟုတ်ကဲ့လားမဟုတ်ပါဘူးမဟုတ်ဘူးဆိုတာကသူတို့ကဒီလိုပြုလုပ်နေမယ်ဒီလိုပူဇော်နေမယ်ဆိုလို့ရှိရင်သူတို့လည်းဝိဇ္ဇာပြစ်လိုက်မယ်ဆိုတဲ့ပုံစံမျိုးစိတ်ထဲမှာမရှိဘူးလားရှိနေတယ်ဒီတော့ဂုဏ်တော်စိတ်မဲ့ဝိဇ္ဇာဖြစ်တော်မလို့လို့ဂုဏ်တော်ပရိစိတ်ကြပြန်တယ်ရောရှက်ရှုပ်ထွေးလာတာမြတ်စွာဘုရားကဂုဏ်တော်ကိုပွားများဖို့ရန်အတွက်ဝိဇ္ဇာဖြစ်ဖို့ရန်ဆိုတဲ့ဥတည်ချက်ဖြင့်ဂုဏ်တော်ကိုပွားရမယ်လို့ဟောထားတာလည်းစာပေမှာမရှိပါဘူးရောရှက်လာပုံလေးတွေပြောတာပါနော်အဲဒီလိုရောနှောနဲ့လှုပ်လိုက်တဲ့အချိန်ခါကျတော့မာရွေးနဲ့ဖောက်ပြန်ချက်ဖြင့်ဒီကြားထဲမှာသူတစ်ပါးကိုလိန်လီလှည့်ပြလိုက်တာကလည်းရှိသေးတယ်ဘယ်လိုလိန်လီလှည့်ပြလဲဒီရောထဲမှာဘုန်းကြီးဆုံးခံတဲ့အချိန်ကတွေ့နေတယ်ရှင်းနံပါတ်ကသူကဘယ်လောက်ဆိုလား1000ဆိုလားဘယ်လောက်ဆိုလားနော်အကွက်အဲ့ဒါအကွက်1000ပြည့်အောင်ရေးပြီးတော့တပိတ်ပုံးပေါ်တင်သွားတာပဲတယောက်တစ်ခုစီတစ်ချက်စီနဲ့အဲ့ဒါရောင်းသွားတာပဲဟုတ်တယ်မလားရေတကြီးတွေဆယ်ဖွင့်ကန်နေပြီဆိုလို့ရှိရင်လာပြီအဲ့ဒါနံပါတ်1000အပြည့်ရေးသွားတယ်တယောက်ကိုပေးတဲ့နံပါတ်နဲ့တယောက်ပေးတဲ့နံပါတ်တော့မတူဘူးဒီ1000နဲ့တယောက်တော့မပေါက်နိုင်ဘူးလားပေါက်တော့ပေါက်မှာပေါက်1000နဲ့1000ကိုဟုတ်တယ်မလားအဲ့ဒီလိုညာတဲ့လိန်နဲ့ညာတဲ့ပုံစံမရှိဘူးလားရှိတယ်အကောင်းနဲ့အဆိုးတွန်တွဲပြီးတော့ပြုတ်နေပြုတ်လိုက်တဲ့အချိန်ခါမှာဘာဖြစ်တတ်တယ်အကောင်းဘက်က51 49ရာခိုင်နှုန်းလောက်ရှိတယ်မကောင်းတဲ့ဘက်က51ရာခိုင်နှုန်းလောက်ရှိတယ်ရှင်းတယ်မမြင်မဲနဲ့မြင်ညောင်ဆောင်ပြီးတော့ပေါ့လေနော်အဲ့ဒီလိုလှည့်ပြားတဲ့ပုံစံမျိုးပေါ့အလားတူခါတွေပေါ့မကောင်းတဲ့အကောင်နှစ်ခုကိုတွန်တွဲပြီးပြလိုက်တဲ့အချိန်ခါမှာမကောင်းတဲ့ဘက်က51ရာခိုင်နှုန်းလောက်ဖြစ်ပြီးကောင်းတဲ့ဘက်က49ရာခိုင်နှုန်းလောက်ပဲရှိတယ်ဆိုရင်အဲ့ဒီပုံကိုယ်တွေဘာဖြစ်တတ်လဲသေသည်အချမ်းမနဲ့ဝေမာနိကပိဋ္ဌာဆိုတဲ့ပိဋ္ဌာမျိုးဖြစ်တတ်ပါတယ်ဝေမာနိကပိဋ္ဌာဆိုတာကတော့ခုခေတ်စကားနဲ့ပြောမယ်ဆိုရင်တော့ဥစ္စာဆောင်ဆိုတဲ့ပုံစံမျိုးပဲနော်သူတို့ကတကောအာနိသင်ရှိပါတယ်နတ်စည်းစိမ်တမြတ်ကြီးကျယ်တဲ့စည်းစိမ်ချမ်းသာတွေကိုလည်းခံစား권ရှိပါတယ်ဘာဖြစ်လို့လဲကောင်းမှုကုသိုလ်တွေလည်းတစ်ဖက်ကသူတို့ပြုခဲ့တယ်ဒါပေမဲ့သူတို့ကောင်းမှုကုသိုလ်ကစင်ကြယ်မှုမရှိဘူးအကုသိုလ်တွေကမှားယွင်းတဲ့ခံယူချက်တွေကအကုသိုလ်တရားတွေကဝိုင်းရံထားတယ်သူတို့ဘာတွေပေါ်မှာလှက်ပတ်တဲ့ဖျားယောင်းနေတဲ့အကုသိုလ်တွေကဝိုင်းရံထားတဲ့အတွက်ဒီကုသိုလ်ဟာအလွန်အစွမ်းကြီး
မထက်ဘူးမထက်တဲ့အတွက်သူတို့ဟာပရိသန္တိမျိုးစေ့ကိုကြည့်လိုက်မယ်ဆိုလို့ရှိရင်သူတို့ကအပေဘုံသားပရိသန္တိမျိုးစေ့ဖြစ်ပါတယ်မန္တရာဝဇ္ဇဒုက္ခမှကျွတ်နေတဲ့တရားတွေကိုသွားပြီးဟောပြီးမဲ့လို့သူတို့ဘယ်လိုပဲကျင့်ပေမဲ့လို့မညာဘုံညာနိဗ္ဗာန်ကိုရနိုင်တဲ့ပရိသန္တိမျိုးစေ့မဟုတ်ဘူးဇန်တရားတွေတောင်ရနိုင်တဲ့ပရိသန္တိမျိုးစေ့မျိုးတော့မဟုတ်ဘူးခေအပြောနဲ့ပြောရင်တော့တရေအကြီးစားကြီးတွေသွားဖြစ်တာပါနော်ပိဋ္ဌာအကြီးစားတရေအကြီးစားကြီးတွေသွားဖြစ်တာပဲဒါဟာဘာဖြစ်တယ်ကောင်းမှုလုပ်ငန်းတစ်ခုလုပ်တဲ့အချိန်အခါမှာရောရှက်ရှုပ်ထွေးမှုတွေသိများလို့ဒါကြောင့်မင်္ဂလာရောရှက်ရှုပ်ထွေးမှုမရှိခြင်းကိုမြတ်စွာဘုရားကမင်္ဂလာတစ်ခုအဖြစ်နဲ့ဟောနေတယ်နော်တဏ္ဍပြညာလေးလောက်တတ်ဖို့လိုတယ်ပြီးတော့နံပါတ်1ကကာလင်ညအချင်းကာလကိုသိရမယ်နံပါတ်2ကပฏิရူပကာရီမသိလျော်အောင်ဘယ်တော့မှလုပ်ငန်းရပ်ကိုမပြုရဘူးသိလျော်အောင်သာပြုရတယ်လောကကြီးပွားရေးဆိုလို့ရှိရင်လည်းလုပ်တယ်လဲကိုအသိသိအောင်ပြုလုပ်နိုင်တဲ့သိလျော်တဲ့လုပ်ငန်းရပ်မျိုးလုပ်ရမယ်ဖြစ်တယ်လို့လေလဲလေးတွင်ပြီးဖြစ်တယ်လို့ကြက်ထည့်ပြီးဖြစ်တယ်လို့လုပ်လိုက်မယ်ဆိုလို့ရှိရင်ဒါသိလျော်အောင်လုပ်တဲ့လုပ်ငန်းမျိုးဟုတ်သလားမဟုတ်ဘူးဂုံသွင်းရင်လည်းဒီတိုင်းပဲအယောင်းဝယ်လုပ်တယ်ဆိုတဲ့ဥစ္စာကကြီးပွားတိုးတက်မှုရှိအောင်သိလျော်တဲ့လုပ်ငန်းမျိုးကိုမိမိဘက်ကလုပ်တတ်ဖို့လိုတယ်ဘောဘောဆဆနဲ့မသိမလျော်လှုပ်လိုက်ခဲ့မယ်ဆိုလို့ရှိရင်ပျက်စီးဆုံးရှုံးမှုတွေများမသွားနိုင်ဘူးလားများသွားနိုင်တယ်နော်နောက်တစ်ခုအနလတ္တတာယလုပ်ငန်းတစ်ခုလုပ်တဲ့အချိန်ခါမှာပြည့်ရမှုမရှိရဘူးလောကကြီးပွားရေးဆိုင်ရာလုပ်ငန်းပဲဖြစ်ဖြစ်လောကုတ္တရာကြီးပွားရေးဆိုင်ရာလုပ်ငန်းပဲဖြစ်ဖြစ်ဘယ်လုပ်ငန်းကိုမဆိုပြုလုပ်တဲ့အချိန်ခါမှာပြည့်ရနေမယ်ဆိုရင်အောင်မြင်မှုရနိုင်ပါမလားမရနိုင်ဘူးနော်နောက်တစ်ခုကတော့ဥဒ္ဌာဏဝရိယသံဗရာယထားကြွလုံးလဝရိယရှိရမယ်ထားကြွလုံးလဝရိယဆိုတာကဥစဉ်တို့ခုလိုကောင်းမှုကုသိုလ်ပေါ့တကယ်လက်တွေ့တရားအထုတ်တဲ့သမထဝိပဿနာကျင့်စဉ်တွေလက်တွေ့ကျင့်တဲ့အခါမှာထားကြွလုံးလဝရိယပို့ပြီးရှိဖို့လိုပါတယ်နော်တုံးခေါက်လိုက်လဲမထသေးဘူးနောက်တစ်ခါတုံးခေါက်လဲမထသေးဘူးနောက်တစ်ခါတုံးခေါက်လဲမထသေးဘူးမေးလိုက်တော့ဗာပြောလဲနေမကောင်းလို့မလေးနှစ်ဖန်မြန်သေးတော့မယ်အတန်မျိုးလေးဟုတ်တယ်မလားမနဲ့မြန်သေးတော့မလားနှစ်ဖန်မြန်သေးတော့မလားအောင်းမရတယ်ဒါနဲ့မြန်သူကဒီနေရာမှာလာပြီးတော့တရားအထုတ်နေသေးတယ်ဒီတော့သူကလုံးလဝရိယဆိုတာရှိရတယ်ယောက်ျားတို့ရဲ့ဇွဲလုံးလဝရိယမိန်းမတို့ရဲ့ဇွဲလုံးလဝရိယဆိုတာရှိရပါတယ်ဇွဲလုံးလဝရိယရှိမှသာလျှင်အစဉ်တန်းမြင့်တဲ့အကျိုးတရားကိုရမယ်ဇွဲလုံးလဝရိယမရှိတဲ့ပုဂ္ဂိုလ်တွေအစဉ်တန်းမြင့်တဲ့အကျိုးရနိုင်ပါမလားမရနိုင်ဘူးလောကကြီးပွားရေးတဲ့ဒီတိုင်းပဲလုံးလဝရိယရှိဖို့လိုတယ်ဥဒ္ဌာဏဝရိယထကြွလုံးလဝရိယရှိဖို့တော့လိုတယ်ဒါပေမဲ့ဒီထကြွလုံးလဝရိယမှာဉာဏ်ရှင်တတ်ဖို့တော့လိုပါတယ်နော်ဉာဏ်ကမပါဘဲနဲ့ထကြွလုံးလဝရိယကသိအကောင်းပြီးလူအကိုအမတန်အကိုခဲ့ရင်လည်းပြည့်စည်တတ်တဲ့သဘောတော့ရှိတယ်အလုံးကြားဘူးကြလိမ့်မယ်ထင်တယ်တစ်ချိန်မှာကင်းကံမြစ်ထဲမှာတက္ကသီတို့ကငါးရှာဖွေတယ်ဆိုကြစို့ငကျင်း၃កောင်ရတယ်ငကျင်း၃កောင်ရတဲ့အချိန်ကကြတော့ငကျင်းတစ်កောင်ကသူကကံကိုယုံကြည်တယ်ငကျင်းတစ်កောင်ကဉာဏ်ကိုယုံကြည်တယ်ငကျင်းတစ်កောင်ကတော့လုံးလဝရိယကိုယုံကြည်တယ်လှုပ်အားကိုယုံကြည်တယ်အဲဒီငကျင်း၃កောင်ကဘာဖြစ်တယ်လဲဝရိယကိုယုံကြည်တဲ့ငါးကသူကဘာလုပ်တယ်လဲတစ်ဖြတ်ဖြတ်နဲ့ထပြီးတော့ခုံတယ်ထခုံတော့လှေနံကိုလွတ်အောင်သူကကြိုးစားပြီးခုံနေတာပဲငါကြိုးစားနိုင်ရင်လွတ်မြောက်လိမ့်မယ်လို့သူကထင်တယ်ထင်ပြီးတစ်ဖြတ်ဖြတ်နဲ့ခုံတော့တက္ကသီကလည်းမျက်စိစူးတာနဲ့တက်နဲ့ကောက်ပြီးချလိုက်တာသေရောဟင်းရိုးတဲ့ရောက်ပြီနောက်ငကျင်းတစ်ကောင်ကျတော့သူကကံယုံတယ်ငါကံရှိလို့ရှိရင်လွတ်မှာပဲဘာမှမလုပ်ဘူးငြိမ့်နေတယ်အဲဒီကံယုံတဲ့ငကျင်းလည်းဘာမှလှုပ်ရှားမှုမရှိတဲ့အတွက်ဟင်းရိုးတဲ့ရောက်သွားတယ်သူလည်းသေတာပဲနောက်ငကျင်းတစ်ကောင်ကျတော့သူကဉာဏ်ကိုယုံတယ်ဘယ်ချိန်ကမှငါကြိုးစားတဲ့နဲ့ဘယ်ချိန်ကကြတော့ငါမကြိုးစားတဲ့မို့ဆိုတာသူကဉာဏ်နဲ့နှိုင်းချိန်လိုက်တော့အခါကျတော့တန်ဃာဒီကကံတက်ခံဒီလှိနေနင်းလိုက်လို့စောင်းအတော့မှသူကဇက်ခနဲ့ခုံချလိုက်တော့လွတ်သွားရဟောဉာဏ်ရှိနော်ဒီတော့ဝရိယကောမရှိဘူးလားရှိတယ်အဲ့ဒီဝရိယမှာဉာဏ်နဲ့တွဲနေတယ်ဒီတိုင်းပဲခုဥဒ္ဌာဏဝရိယသံဗရာထကြလုံးလဝရိယနဲ့ပြည့်စုံရမယ်ဆိုတဲ့အပိုင်းမှာဉာဏ်နဲ့တွဲနေတဲ့ထကြလုံးလဝရိယရှိဖို့လိုအပ်တယ်ကြိုးစားအထုတ်တဲ့အထုတ်ထိုက်တဲ့အချိန်အခါမှာဉာဏ်ရှင်ပြီးတော့တကယ်လက်တွေ့ကြိုးစားအထုတ်မယ်ဆိုရင်လောကမှာကြီးပွားနိုင်တဲ့သဘောတော့ရှိတယ်သို့တော့အဲ့ဒီဉာဏ်မှာဉာဏ်နဲ့ဝရိယမှာအတိတ်ကကံလေးကထောက်ကိုပြီးအပိချီးမြှောက်ခဲ့မယ်ဆိုရင်တော့တိုင်းတဲ့အလွန်ဖြစ်သွားပြီ
အတိတ်ကကံကနည်းနည်းအပြော့နေတဲ့ထားဉာဏ်လည်းရှိမယ်ဝိရိယလည်းရှိမယ်ဆိုရင်ဉာဏ်ဝိရိယရဲ့အကျိုးလောက်တော့မိမိတို့မခံစားရဘူးလားခံစားရနိုင်တယ်နော်ကဲနောက်တစ်ခုအဗျတနိယတာယလုပ်ငန်းတစ်ခုလုပ်တဲ့အချိန်ကမှဒီလုပ်ငန်းကြီးပြည့်စည်သွားအောင်တော့ဘယ်တော့မှမလုပ်သင့်ဘူးစဉ်းစားကြည့်ပေါ့ခုလိုပေါ့တရားဌာနတစ်ခုတရားကျင့်ကြတယ်သီလကျင့်စဉ်လေးကျင့်နေတယ်သမာဓိကျင့်စဉ်လေးကျင့်နေတယ်ပညာကျင့်စဉ်လေးကျင့်နေတယ်မိမိသီလကျင့်စဉ်ပြည့်စည်အောင်မိမိကိုယ်ကိုမိမိပြုလုပ်သင့်သလားမပြုလုပ်သင့်ပါမိမိသမာဓိကျင့်စဉ်ကြီးပြည့်စည်သွားအောင်မိမိကိုယ်ကိုမိမိပြုလုပ်သင့်သလားမပြုလုပ်သင့်ဘူးမိမိပညာကျင့်စဉ်ကြီးပြည့်စည်သွားအောင်မိမိကိုယ်ကိုမိမိပြုလုပ်သင့်သလားမပြုလုပ်သင့်ဘူးဒါသူတော်ကောင်းဆိုတာကဒီစိတ်ထားရှိဖို့လိုတယ်ဒီအသိဉာဏ်လေးတွေရှိဖို့လိုတယ်ကဲအရှင်ဘုရားတပည့်တော်ကတကယ်သီလကျင့်စဉ်သမာဓိကျင့်စဉ်ပညာကျင့်စဉ်ကျင့်စဉ်လို့လာကျင့်နေတာတပည့်တော်သီလသမာဓိပညာတွေပြည့်စည်အောင်တပည့်တော်ဘယ်လိုလုပ်မလဲလို့ဒီလိုတော့တခါကြီးတွေမေးခြင်းမေးမယ်ဘယ်လိုသဘောပေါက်ကြလဲမပြောသင့်တာပြောတယ်မလုပ်သင့်တာလုပ်တယ်မကြံသင့်တာကြံနေဆိုရင်ဒီသီလသမာဓိပညာကျင့်စဉ်တွေပြည့်စည်မသွားဘူးလားပြည့်စည်သွားတယ်မကြံသင့်တာတွေကကြံစည်နေတယ်မပြောသင့်တာတွေကိုပြောနေတယ်မလုပ်သင့်တာတွေကိုလုပ်ရတယ်မကျင့်တတ်သေးဘူးတပည့်တော်ဗျာကိစ္စလေးနည်းနည်းရှိနေလို့ခဏပြန်လိုက်အောင်နောက်တပည့်တော်ပြန်လာခဲ့မယ်ဒီတစ်ခါနောက်တစ်ခါတော့ပြန်လိုက်ရင်တပည့်တော်အကြာကြီးကိုနေမယ်ဟောအဲ့ရောဆိုတော့မိမိလုပ်ငန်းကိုမိမိပြည့်စည်အောင်ပြုလုပ်သွားတာမဖြစ်ဘူးလားဖြစ်နေပြီအဲ့တော့လုပ်ငန်းတစ်ခုလုပ်တဲ့အချိန်ခါမှာမိမိရဲ့လုပ်ငန်းကိုပြည့်စည်အောင်မိမိကိုယ်တိုင်မပြုလုပ်ပါနဲ့နော်ပြုလုပ်ခဲ့မယ်ဆိုလို့ရှိရင်တော့ဘာဖြစ်မလဲကြီးပွားတိုးတက်မှုမဖြစ်ဘူးလုပ်ငန်းတွေရောရှက်ရှုံထွေးပြီးတော့သွားပြီလုပ်ငန်းတွေရောရှက်ရှုံထွေးပြီးသွားမယ်ဆိုလို့ရှိရင်အနာကုလကမ္မန္တာခေါ်တဲ့မင်္ဂလာတရားတွေမိမိရဲ့တန်တမှာကိဝလာနိုင်ပါအောင်မလားမလာနိုင်တော့ဘူးနောက်တစ်ခုကာလတိကမနမိုးကုံမှထွန်ချတယ်အချိန်ခါလလွန်သွားတဲ့အချိန်ခါကြတော့မှလုပ်ငန်းတစ်ခုလုပ်တယ်အပရိရူပကာရဏအချိန်ကာလလွန်တဲ့အချိန်ခါမှာလုံရုံနဲ့မကသေးဘူးမလုံထိုက်တဲ့လုပ်ငန်းရမပြောတဲ့မပြောထိုက်တဲ့စကားမကြံတဲ့မကြံထိုက်တဲ့အကြံအစီတွေကိုလည်းတော့ပြုလုပ်ပြန်တယ်ပြုလုပ်ပြီးတဲ့အချိန်ခါကျတော့ဘာဖြစ်လဲကာရဏပြုတဲ့ဤမပြုတဲ့ဤဆိုတဲ့ဒီလိုကြံစည်စိတ်ကူးမှုမရှိဘူးမပြုတဲ့နာကိုလည်းပြုတယ်ပြုတဲ့နာလည်းမပြုပဲနေပြန်တယ်ပြုတဲ့နာကိုပြုတဲ့အချိန်ခါကျတော့လေသစ္ထိလဝရိယလုံးလာကရော့ရဲလေးနဲ့ပြုတယ်တင်းတင်းရင်းရင်းနဲ့ဒီအလုပ်ကိုပြည်စည်းစေရမယ်ဆိုတဲ့စိတ်ထားနဲ့မပြုဘူးစဉ်းစားကြည့်တာကြီးပွားမှုဖြစ်နိုင်ပါမလားဘယ်လိုမှမဖြစ်နိုင်လောကကြီးမှာလည်းဒီလိုစိတ်တက်ဒီရော့ရဲနဲ့အလုပ်လုပ်နေရင်ကြီးပွားတိုးတက်မှုမဖြစ်ဘူးလောကုတ္တရာရေးရမှလည်းဒီတိုင်းပဲသီလကျင့်စဉ်ကိုငါရအောင်ကိုကျင့်မယ်ဒီသီလဖြူစင်အောင်ငါကြိုးစားမယ်တင်းမာတဲ့စိတ်ထားရှိရဒီသမာဓိကျင့်စဉ်ငါရအောင်ကိုကျင့်မယ်တင်းမာတဲ့စိတ်ထားရှိရမယ်ရော့ရဲရှိရင်ဖြစ်ပါမလားမဖြစ်ဘူးဒီပညာကျင့်စဉ်တွေကိုငါရအောင်ကိုကျင့်မယ်ဆိုတဲ့တင်းမာတဲ့စိတ်ထားရှိဖို့လိုတယ်ရော့ရဲလေးဖြစ်ခြင်းနဲ့ရနိုင်ပါမလားမရနိုင်ဘူးနော်ဒါကြောင့်လုပ်ငန်းတစ်ခုလုပ်တဲ့အချိန်ခါမှာအချိန်ကိုတတ်သိနားလည်ခြင်းအချိန်မှန်မှန်လုပ်တတ်ခြင်းလုပ်ငန်းနဲ့သိတဲ့လျော်အောင်ပြုတတ်ခြင်းအယက်ဒေသကလည်းပြုဒီအယက်ဒေသမှာဒီအလုပ်ကိုငါလုပ်တဲ့နဲ့ဒီအယက်ဒေသကျတော့ဒီအလုပ်ကိုငါမလုပ်သင့်ဘူးဒီချိန်ကာလမှာဒီအလုပ်ကိုငါလုပ်တဲ့နဲ့ဒီချိန်ကာလမှာဒီအလုပ်ကိုငါမလုပ်သင့်ဘူးဆိုပြီးဒီလိုတတ်သိနားလည်တဲ့အသည့်လေးမှာရှိရနောက်တစ်ခုမပြည့်ရင်ပြည့်ရင်မှုမရှိရဘူးနောက်တစ်ခုလုံးလဝရိယရှိခြင်းအဲဒီလုံးလဝရိယရှိခြင်းဆိုတာမှာခုနကပြောကြတဲ့အတိုင်းဝရိယရဲ့နောက်ဆွဲမှာလုပ်ငန်းခွင်နဲ့ပတ်သက်ပြီးတော့တတ်သိနားလည်နေတဲ့ကျွမ်းကျင်လိမ္မာမှုဉာဏ်ကပ်ပါနေရမယ်နောက်တစ်ခုပြည့်စည်အောင်မိမိရဲ့အလုပ်ကိုပြည့်စည်အောင်မပြုလုပ်ခြင်းနော်ပြည့်စည်အောင်လုပ်တယ်ဆိုတာကအလုပ်ကိုမလုပ်ဘဲလုပ်တဲ့လုပ်တဲ့အလုပ်ကိုမလုပ်ဘဲနေရင်လည်းဒီအလုပ်ဒီပြည့်စည်မသွားဘူးလားပြည့်စည်သွားတယ်လုပ်တဲ့အလုပ်ကိုကောင်းကောင်းမွန်မွန်မလုပ်ဘူးမယုံမသေးသွားပြီးပြုလုပ်ခဲ့ရင်လည်းဒီလုပ်ငန်းရက်တွေပြည့်စည်မသွားနိုင်ဘူးလားပြည့်စည်သွားနိုင်တယ်နော်အဲ့တော့အဲ့ဒီလိုအချိန်တက်သည့်နားလည်ခြင်းသိလျက်အောင်ပြုတတ်ခြင်းမပြည့်ရည်ခြင်းလုံးလရှိခြင်းပြည့်စည်အောင်မပြုခြင်းဆိုတဲ့ဒီလုပ်ငန်းဒီအင်္ဂါရက်တွေနဲ့ပြည့်စုံခဲ့လို့ရှိရင်တော့ထိုပုဂ္ဂိုလ်မျိုးသည်အနာကုလကမ္မန္တရောရှက်ရှုံထွေးခြင်းမရှိတဲ့လုပ်ငန်းရက်တွေကိုပြုလုပ်နေတဲ့ပုဂ္ဂိုလ်လို့ခေါ်တယ်
အဲ့လိုလုပ်ငန်းရပ်တွေကိုပြုလုပ်တဲ့အပိုင်းလေးမှာဦးဇင်းတို့ပြင်းစည်းဒီဥစ္စာယူထွက်တဲ့အပေါက်နော်6ခုဆိုပြီးတော့မြတ်စွာဘုရားဟောထားတာရှိဥစ္စာယူထွက်တယ်ဆိုတဲ့ဥစ္စာကနံပါတ်1ပြင်းရည်တယ်နံပါတ်2ကမေ့လျော့တယ်နံပါတ်3ကလုံလဝရိယမရှိဘူးနံပါတ်4ကျတော့မဆောင်စည်းဘူးနံပါတ်5ကျတော့အိတ်ကျူးတယ်ဒုက္ခလည်းမထဘူးဒီလက်ချင်းဒုက္ခရင်ထကြရလားဟမ်ကဲဒီဘက်ကခွန်ကြီးပိုင်းကောဒီကကြီးတွေကတော့လမ်းလျှောက်နေတယ်ဒုက္ခလို့ရှိရင်မထကြဘူးတဲ့မနေ့ဆုံးခိုင်အမျိုးသမီးတွေကြားထဲမှာကန့်လန့်နဲ့လက်ခံနေတဲ့ကိုတော်တွေလည်းရှိတယ်တဲ့ဟုတ်လားအဲ့ဒါတတိထားကြပြီနောက်တစ်ခုနံပါတ်6ကတော့ကိုယ်တစ်ဆက်ဆက်နဲ့ပြင်းညောဆွဲနေခြင်းဒုက္ခလည်းပြုံးနေမထနိုင်ဘူးဟိုဘက်လှည့်လိုက်ဒီဘက်လှည့်လိုက်ဆိုလုံနေတယ်ဟုတ်တော့ပြင်းညောတွေဆွဲနေတယ်အဲ့ဒီလိုပုဂ္ဂိုလ်တွေဟာဒါဥစ္စာစည်းဝါးရွတ်ထွက်ကြောင်းလုပ်ငန်းရ6မျိုးကိုလိုက်နာပြုကျင့်နေတဲ့ပုဂ္ဂိုလ်ပဲတရားအရာမှလည်းအဲ့ဒီလိုပြင်းနေမယ်ဆိုလို့ရှိရင်တော့တရားတွေရနိုင်ပါမလားမရနိုင်ဘူးဒါကြောင့်ပဏိရူပကာရီဒုရောဘဥဋ္ဌတာဝိန္ဒတိဒနံတင့်တယ်လျော့ပတ်တဲ့အချိန်အခါမှာပြုတဲ့လုပ်ငန်းရပ်ကိုပြုပါဒုရောဘပြုတဲ့အခါမှာခိုင်ခန့်နဲ့တည်တတ်တဲ့စိတ်ထားရှိပါစေနော်ဥဋ္ဌတာထကြွလုံလဝရိယရှိပါစေဒီလိုပုဂ္ဂိုလ်မျိုးဒီဘာဖြစ်တယ်လဲဝိန္ဒတိဒနံရှားဖွေနေတဲ့စည်းစိမ်ဥစ္စာကိုရရှိနိုင်တယ်ဒီလိုဟောထားတာလည်းရှိတယ်နော်နဒီဝသုဘတိလေနာရတိမုဋ္ဌာနတေတိနာနေဇမတ္တိနာသွန်တေနတက္ကအာဝဟိတုံကရံနဒီဝသုဘတိလေနာရတိမုဋ္ဌာနတေတိနာနေဇမတ္တိနာသွန်တေနတက္ကအာဝဟိတုံကရံဒီဝါနေအခါ၌သုဘတိလေနာအိတ်တဲ့အလေးထားရှိတဲ့ပုဂ္ဂိုလ်သည်၎င်းရတိမုဋ္ဌာနတေတိနာညအခါ၌ထကြည့်တတ်တဲ့အလေးရှိတဲ့ပုဂ္ဂိုလ်သည်၎င်းနေဇံအမြဲမတ္တိနမေးလျော်နေတဲ့ပုဂ္ဂိုလ်သည်၎င်းသွန်တေနသေတော်ကျူနေတဲ့ပုဂ္ဂိုလ်သည်၎င်းကရံအိယတိထောင်လူပေါင်းကိုအဝေတိတုံးစိုးမိုးအုပ်ချုပ်နေထိုင်ခြင်းဟာနတ္တကမတကောင်းသည်သာတိနေခါမှာအိတ်တဲ့ညအခါကျတော့ထပြီးဟိုကြည့်နေတယ်အမြဲမပြတ်မူးရင်နေတယ်နော်အမြဲမပြတ်မေ့လျော်တဲ့စိတ်ထားရှိတယ်အမြဲမပြတ်မူးရင်နေတယ်အဲ့ဒီလိုပုဂ္ဂိုလ်မျိုးသည်အိမ်ကိုကြီးပွားတွတ်တဲ့အောင်စောင့်ထိန်ပြီးနေထိုင်ဖို့ရန်ဖြစ်နိုင်မလားမဖြစ်နိုင်ဘူးနော်အတိတိတံအတိဩနအတိသာယမိတံအဟုဣတိဝိသထကမ္မန္တေအထဣသန္တိမာနဝေအတိတိတံအလွန်ဧသည်ဟု၎င်းအတိဩနအလွန်ပူသည်ဟု၎င်းအတိသာယအလွန်စောသေးသည်ဟု၎င်းအဟုပြောဆို၍နေတတ်ကြပေကုန်၏ဣတိဤသို့လျင်ဣတိဤသို့ပြောဆို၍ဝိသဒကမ္မတေဆွလွန်ထအပ်တဲ့လုပ်ငန်းရရှိတဲ့ပုဂ္ဂိုလ်တို့သည်ဝိသဒကမ္မတေဆွလွန်၍ထအပ်သောလုပ်ငန်းရရှိကြကုန်သောမာနဝေလူသားတို့သည်အထအကျိုးစီးပွားတို့ကိုဣဇံတိကျော်လွန်မြောက်၍သွားကြလေကုန်၏အလုတ်တစ်ခုလုတ်တော့မယ်စောသေးတယ်ကွယ်ဆိုပြီးတော့အလုတ်ကိုလွတ်ထလိုက်တယ်မလုတ်သေးဘူးအလုတ်တစ်ခုလုတ်ရမယ်ပူလွန်းတယ်ဆိုပြီးတော့မလုတ်ဖဲနေတယ်အလုတ်တစ်ခုလုတ်ရမယ်စောအေးလွန်းတယ်ဆိုပြီးတော့မလုတ်ဖဲနဲ့နေတယ်အလုတ်တစ်ခုလုတ်မယ်ပူလွန်းတယ်ဆိုပြီးတော့မလုတ်ဖဲနဲ့လွတ်ထားတယ်အလုတ်တစ်ခုလုတ်တယ်စောလွန်းသေးတယ်ဆိုပြီးတော့မလုတ်ဖဲနဲ့လွတ်ထားတယ်အဲဒီလိုလုပ်ငန်းရပ်တွေကိုစွန့်လွတ်ထားတဲ့ပုဂ္ဂိုလ်တွေဟာရတဲ့ရတိုက်တဲ့အကျိုးစီးပွားတွေကိုကျော်လွန်မြောက်ပြီးသွားတတ်ပါတယ်နော်မလီတရားလည်းအထုလို့မကောင်းလိုက်တာချမ်းလိုက်တာတော်ပြီလေးချမ်းနေတယ်မလွတ်သေးမထိုင်သေးဘူးဒီတိုင်းတော့နော်ပူလာမြတ်တော့လေမလီဒီနေ့ကပူလိုက်တာမထိုင်သေးဘူးလေဒီတိုင်းလွတ်ထားလိုက်တယ်နော်နောက်တစ်တိုင်းကျပြန်တော့စောသေးတယ်လေတုံးခောက်တာလဲစောလှတယ်နည်းနည်းလေးနောက်ကျမှပဲသွားတော့မယ်ဟောအဲ့ဒီလိုလွတ်ထားတဲ့ပုဂ္ဂိုလ်တွေကကိုလိုလားတုံးတနေတဲ့အကျိုးစီးပွားရနိုင်ပါမလားဟမ်မရနိုင်ဘူးဒါတတိရှိဖို့လိုတယ်နော်ယောဓတိတင်းသဩနိသတိနပယောနမိညတိကရံပုရိသကိစ္စတိသောဒုက္ခနဝိဟာယတိဣဒဤလောက၌ယောအကျဉ်သူတိကတိတင်းသအေကို၎င်းဩနိသအပုကို၎င်းတိနာမျက်လောက်တောင်းမှတိနာပယောမျက်လောက်တောင်းမှနမိညတိအောက်မေမှတ်တင်မှုမရှိပုရိသကိစ္စနိ
ယောက်ျားတို့ပြုတင်ပြုထိုက်တဲ့လုပ်ငန်းကိစ္စရပ်တို့ကိုကံပြုလို့လိမ့်ရှိသောထိုပုဂ္ဂိုလ်သည်ဒုက္ခချမ်းသာကိုနာဝိဟာယတိဘယ်တော့မှဆုတ်ယုတ်စေနိုင်သည်မဟုတ်ပုဂ္ဂိုလ်တယောက်ဒါကိုလည်းဘယ်တော့မှဂယုမဆိုင်ဘူးပူတာလည်းဘယ်တော့မှဂယုမဆိုင်ဘူးမျက်လောက်တောင်မှတန်ဖို့မထားဘူးတဲ့နော်ယောက်ျားတို့ပြုတင်ပြုထိုက်တဲ့လုပ်ငန်းကိစ္စရပ်တွေကိုစနစ်တကျပြုတယ်အဲဒီလိုပုဂ္ဂိုလ်မျိုးသားလေးချမ်းသာဒုက္ခကိုရရှိနိုင်တယ်အောင်မြင်နိုင်တယ်ဒီကကြီးတွေစဉ်းစားကြည့်နော်ပူရာအေးရာလေးတွေကိုလိုက်ပြီးအထုကရုပြုတ်ပြီးတော့စကားများနေကြမယ်ဆိုလို့ရှိရင်တော့အကျိုးစီးပွားတွေဆွေးရုပ်ပြည့်စည်မသွားနိုင်ဘူးလားသွားနိုင်တယ်အခုလောကုတ္တရာရေးရပေါ့ကြည့်ပေါ့ပူတော့လည်းပူလို့နဲ့ဆိုပြီးတရားမထိုင်ဘူးအေးတော့လည်းအေးလို့နဲ့ဆိုပြီးတရားမထိုင်ဘူးအကျိုးစီးပွားဆွေးရုပ်ပြည့်စည်မှုမဖြစ်နိုင်ဘူးလားဖြစ်နိုင်တယ်ရတဲ့ရတဲ့တမာတိရတဲ့ရတဲ့ပညာရနိုင်ပါအောင်မလားမရနိုင်ဘူးနော်ယောက်ျားတို့ပြုနေပြုလိုက်တဲ့လုပ်ငန်းကိစ္စလောကကြီးပွားရေးတွေလည်းဒီတိုင်းပဲအေးလုံးနဲ့ဆိုပြီးမလုပ်ဖက်နေတယ်ပူလုံးနဲ့ဆိုပြီးမလုပ်ဖက်နေတယ်လဲထွန်းတဲ့အချိန်ကြီးပေါ့ကောက်စိတ်တဲ့အချိန်အေးလုံးနဲ့ဆိုပြီးစကားများနေဒီစကားရနိုင်ပါဦးမလားမရနိုင်ဘူးကောက်ရိတ်တဲ့အချိန်ပူလုံးနဲ့ဆိုပြီးစကားများနေဒီစကားတွေရပါဦးမလားမရတော့ဘူးဒါအကျိုးစီးပွားဆုပ်ယုပ်ပစ္စည်းကိုအကြောင်းဖြစ်တယ်ဒါကြောင့်အေးရာပူရာကိုမျက်လောက်တော့သဘောမထားပဲနဲ့လုံလဝရိယရှိနေတဲ့ပုဂ္ဂိုလ်ဟာယောက်ျားတို့ပြုနေပြုတဲ့လုပ်ငန်းကိစ္စရပ်တွေကိုစနစ်တကျပြုတယ်အဲဒီလိုပြုလုပ်တဲ့ပုဂ္ဂိုလ်မျိုးတွေသာလျှင်ဒီလောကမှာချမ်းသာဒုက္ခကိုမဆုပ်ယုပ်မပျက်စီးစေတတ်တဲ့ပုဂ္ဂိုလ်တွေဖြစ်ပါတယ်ဆိုပြီးတော့မြတ်စွာဘုရားဟောတယ်နော်နောက်တစ်ခုဒီနေရာမှာမြတ်စွာဘုရားဗာဆက်ဟောလေဘောဂေသံဟရမာနတပရမပမရတေဝဣရိယတောဘောဂတဏိစယယတိဝမိကောဝု